ာမှာအထူးပဲကျွန်တော်တို့တွေ့ခွင့်ရတာအထူးပဲဝမ်းသာတယ်လို့အားလုံးပြောပြခြင်းနဲ့လမ်းလမ်းဆက်ဆက်နဲ့အားလုံးအထူးတူကပါဝင်ရအောင်ကျွန်တော်တို့ဖျားရှင်ရဲ့ဘုန်းတော်ထဲမှာနေတဲ့အခါမှာဖျားနဲ့ပတ်သက်ပြီးတော့ကျွန်တော်တို့လုံလောက်သွားရဲဆိုတာမရှိပါဘူးပို့ပြီးတော့လိုချင်ကြတာကြီးပဲအားလုံးကမောရှေကဖျားကိုတရက်လောက်တွေးလိုက်တယ်မောရှေကဖျားကိုဟောရတောင်မှာတရက်လောက်တွေးလိုက်တယ်နောက်ပိုင်းပို့လိုလာတီနာတောင်သူရောက်တဲ့အချိန်မှာမောရှေကဖျားသခင်ကိုတွေ့တာနဲ့ရ40အိမ်ပြန်မလာတော့မတွေ့တော့လည်းပြန်မလာတွေ့တော့လည်းပြန်မလာမတွေ့တော့တော့ခုနှစ်ရက်ပေါ့ဖျားကသူမတွေ့ခုနှစ်ရက်တိတိတီနာတောင်မှာမောရှေကခုနှစ်ရက်တိတိသူဖျားကိုမတွေ့ဘူးခုနှစ်ရက်ပြည့်မှဖျားကခုနှစ်ရက်မြောက်တော့နေမှာဖျားကမောရှေကိုစကားစာပြောတယ်မောရှေမောရှေဟာအဲ့မှာသူစိတ်ချမ်းသာပါတယ်တော်ပါသေးတယ်တောင်မမားဝလို့အဲ့နဲ့ဖျားသခင်ကသူ့အိမ်မှာထင်ရှားရတယ်မောရှေကပြန်မစင်းတာတော့အရင်တော့ကတော့ဖျားသုံးမယ်ဘာညာဆိုတော့တက်ကြွပြီးတော့ပြန်သွားတာဒီတစ်ခါကျတော့မောရှေကမပြန်တော့ဘူးနောက်ဆုံးဖျားသခင်ကိုယ်တိုင်ကမောရှေကိုသွားမနဲ့သွားခိုင်းရတယ်မောရှေဘဝမှာဖျားနဲ့ပတ်သက်ပြီးတော့လုံလောက်သွားတယ်ဆိုတာသူမရှိဘူးပို့ပြီးတော့လိုချင်တယ်ဒါနဲ့မောရှေဖျားနဲ့သူဆက်သွားရင်သွားရင်နဲ့နောက်ဆုံးဘာဖြစ်လဲဆိုတော့ဖျားကသူပြောတယ်ဖျားရှင်ကပြောတယ်ငါမင်းတို့ကိုကောင်းကင်တမန်နဲ့လွှတ်လိုက်မယ်ငါမကြွတော့ငါမလိုက်တော့ဘူးပြောတော့ဖျားရှင်ကမောရှေကဘာပြောဆိုကိုတော့ဤအရက်ကနေကျွန်တော်နဲ့မကြွရင်တဲ့ကျွန်တော်လည်းဒီနေရာကနေခြေတလှမ်းမှမလှမ်းတော့ဘူးတဲ့ကိုတော့ကျွန်တော်နဲ့အတူမကြွရင်ကျွန်တော်ဒီကနေမလှမ်းပြရစီနဲ့တဲ့ဘာလို့လဲဆိုတော့မောရှိနေချင်တာမောရှိနေချင်တာခါနံပြီမှာမဟုတ်ဘူးမောရှိနေချင်တာဂတိတော်မြေမှာမဟုတ်ဘူးမောရှိနေချင်တာဘုရားသခင်နဲ့အတူနေချင်တာမောရှိနေချင်တာကောင်းကြီးခံစားရတဲ့ဘဝမှာမဟုတ်မောရှိဆွဲလန်းတာဘုရားသခင်အတူရှိမဲ့ဘဝကိုသူဆွဲလန်းတာဒါဝိတ်ကနန်းတော်ကိုမဆွဲလန်းအောင်ဒါဝိတ်ကကိုရောအမြင့်ဆုံးသောချီးမြှောက်တဲ့နေဆာထာဝရပလင်ကိုရုပ်သိမ်းတော်မမူပါနဲ့လို့ဆုမတောင်းမဲနဲ့ကိုရောတန်ရှင်းသောဝိညာဉ်တော်ကိုရုပ်သိမ်းတော်မမူပါနဲ့ဘဝမှာပျောက်မှာကြောက်တယ်တချို့ကပိုဇီရှင်ပျောက်မှာကြောက်တယ်ကောင်းကြီးပျောက်မှာကြောက်တယ်အိမ်ပျောက်မှာကြောက်တယ်လေပျောက်မှာကြောက်တယ်ဒီကာလမှာအသက်မပျောက်တာယေရှုတော်ဖြစ်တယ်အာမင်အသက်ရှင်ခွင့်နဲ့ကျွန်တော်တို့ ਨੇ ဒီမှာရှိတဲ့ညီကိုမောင်နှမတွေကတော့ရော့သွားမဲ့သူမရှိဘူးတိုးသွားမဲ့သူတွေကြီးပဲအာမင်ဒီမှာပါဝင်နေတဲ့ညီကိုမောင်နှမတွေကကျွန်တော်တို့ဘဝမှာအသက်ရှင်ခွင့်ရယေရှုတော်ဒါပေမဲ့တချို့တွေအသက်ရှင်ခွင့်ရပြီမဲ့အနာဂတ်ပျောက်မှာကြောက်တယ်စီးပွားပျောက်မှာကြောက်တယ်လုပ်ငန်းတွေပြိုကျမှာကြောက်တယ်ဒါဝိတ်ကဖျားရှင်ပြောတယ်ကိုတော်တဲ့တန်ရှင်းသောဝိညာဉ်တော်ကိုရုပ်သိမ်းတော်မမူပါနဲ့ဟာဒါဝိတ်ကကြည်ုံနန်းတော်ကိုမတောင်းတဘူးဝိညာဉ်တော်ကျွန်တော်ကိုမယုတ်သိမ်းပေးပါနဲ့ကျွန်တော်ဝိညာဉ်တော်နားမှာနေပါရစေနန်းတော်မှာနေရတာထက်ကိုရောရဲ့ဗိမာန်တော်မှာတကားဆောင်လေးကျွန်တော်လုပ်ပါရစေတဲ့အဲ့ဒီမှာရှိတဲ့စာငတ်ကလေးတွေလို့ဖြစ်ချင်တယ်အမြဲတမ်းဝင်ထွက်သွားလာခွင့်ရတဲ့စာငတ်လေးလို့ဖြစ်ပါရစေမောရှေကလည်းဘုရားကိုပြောပြီးကိုရောမပိုင်ဒီအရက်ကနေခြေတလန်းမှကျွန်တော်မကြွပါရစေနဲ့ဒါပေမဲ့ဘာလန်ဆိုတဲ့ prophet ကတော့အဲ့လိုမဟုတ်ကိုယ်တော်မပိုင်ပြဿနာမရှိဘူးတဲ့ကိုတော်တဲ့ဟိုမှာဘယင်ကအလှငွေများတယ်ကိုတော်မပါဘူးသူကအလှငွေများတော့ပါသွားတယ်သူကဟောဒါကြောင့် prophet ပြုလို့မရဘာလန်ဆိုတဲ့ prophet ကအလှငွေတော့သူရတယ်ဒါပေမဲ့ prophecy မရဝိညာဉ်တော်မသွန်လောင်းဘုရားသခင်သူ့ကိုမဖိတ်သိဘူးဒါကြောင့်ကျွန်တော်တို့သက်တာမှာကျွန်တော်တို့သွားခြင်းတာကျွန်တော်တို့ရှိခြင်းတဲ့နေရာကျွန်တော်တို့ရှိခြင်းတဲ့အရက်ကနာမည်ကြီးခြင်းတာဘုရားသခင်ရဲ့ဂတိတော်ပါခါလံပြီဆိုတာဂတိတော်နာမည်ကြီးမယ်ဆိုတာဂတိတော်ကောင်းကြီးခံစားရမယ်လူမျိုးဖြစ်မယ်ဆိုတာဂတိတော်ဖြစ်တယ်။ဒါပေမဲ့ကျွန်တော်တို့အယောက်ချင်ဆုံးနေအရာအယောက်ချင်ဆုံးတော့အရက်နဲ့ဘယ်တော့မှမဝနိုင်တဲ့နေရာဟာဘုရားရဲ့ဘုန်းတော်ဖြစ်တယ်။ဘုရားဘုန်းတော်နဲ့ပတ်သက်ပြီးဘယ်တော့မှမဝနိုင်သူ့ဘုန်းတော်ပို့တိချင်သေးတယ်။ပို့နားလည်ချင်သေးတယ်။ဒီထက်ရှိနေသေးတယ်။ဒီထက်ပို့သေးတယ်။ဒီထက်ပို့လေးလာပါရစေ။ကျွန်တော်တို့ကဒီဘုန်းတော်ကိုပို့တိကျွားရအောင်အားလုံးပြောပြခြင်း ਨੇ ကျွန်တော်ဒီနေ့မှာလဲထာဝရဘုရားရဲ့ဘုန်းတော် ਨੇ ပတ်သက်ပြီးတော့ဘုန်းတော် ਨੇ အတူရှောက်လန်းခြင်းဆိုတော့နေပယ်ကိုကျွန်တော်ရှင်းပြသွားမှာဖြစ်ပါတယ်ဘုန်းတော်နေပယ်ကိုကျွန်တော်ဘုန်းတော် ਨੇ အတူဘလို့ရှောက်လန်းမလဲဆိုတဲ့ဟာကိုမသွားခင်ပါဘုန်းတော်တွေမှာဖြစ်ပျက်တဲ့အရာတွေကိုအနေငယ်ပြန်ပြီးတော့ remind ပြန်လုပ်ခြင်း ਨੇ ပြန်ပြီးတော့ထပ်ပြောပြခြင်း ਨੇ
တဲ့အထဲမှာ revelation ဖြစ်လာတယ်ဒီပြောပြခြင်းတဲ့အထဲမှာ knowledge ကနေ revelation တဲ့အထဲမှာ logos ကနေ rhema ဖြစ်တဲ့အထိအလုံးနားလဲစေခြင်းတယ်ဘုံတော်ကျွန်တော်ဘုံတော်နဲ့ပတ်သက်ပြီးကျွန်တော်ဘဝမှာမဝနိုင်ဘူးကျွန်တော်ရဲ့အရှိကျွန်တော်အရှိက generally တကယ် god generally ရှောက်လန်းခဲ့တဲ့သူတို့ဖြတ်တန်းသွားလာခဲ့တဲ့နေပေသူတို့ပြောခဲ့တယ်သူတို့တတ်သိခံချက်တွေအဲ့ဒါတွေကိုကျွန်တော်ဖတ်လို့မဝအောင်နားထောင်လို့မဝအောင်အချိန်ချင်းဖတ်ပြီးရင်လည်းပြန်ဖတ်ဒီဘုံတော်နဲ့ပတ်သက်ကျွန်တော်မလုံလောက်ကျွန်တော်အထဲမှာအရန်စာနေဒီမှာရှင်ကြီးကိုမောင်နှမတွေလည်းဘုံတော်နေပေနဲ့ပတ်သက်ပြီးအရန်စာလောင်မယ်လို့ကျွန်တော်အထူးထင်ပါတယ်ဇွန်ထဲမှာတင်တဲ့သင်ကန်းစာတွေကတော့ကျွန်တော်တော့ပုံမှန် revival life service တွေလောက်တာထပ်ပို့ပြီးတော့ဒီမှာပြောတဲ့အရာတွေကပို့ပြီးနှဆိုင်ပါတယ်လူတွေလည်းတွားဖို့အတွက်ပို့ပြီးတော့ကြည်ခဲမဲ့အစားအစာเนาะ노고다똥싸운도어휘못베네찌케래아사사사야메데저너루가เนาะ다죠뽀비캣데네베뽀비로벼레이도네베네저너루가샤올란야메아멘할렐루야다죠봉도네베เนาะ빠뜻비로저너어초도저너스테디놓타데야리디เนาะ아롱노저루뵤고트어체아마라우베메저너어초도네베디보เนาะ봉도네베마투가ဘုံတော်နေပေတဲမှာ healing ဆိုတာရှိတယ်။ကျမ်းမာခြင်းကျွန်တော်အဲ့ဒါ healing glory လို့ခေါ်တယ်။နောက်တစ်ခုဘုံတော်နေပေတဲမှာလွတ်မြောက်ခြင်းဆိုတာရှိတယ်။အဲ့နေပေကိုကျွန်တော်က deliverance glory လို့ခေါ်တယ်။ဘုံတော်နေပေမှာရှိတဲ့လွတ်မြောက်ခြင်းဘုံတော်နေပေမှာရှိတဲ့ကျမ်းမာခြင်း healing glory deliverance glory ပြီးတော့ဘာလဲဆိုလို့ရှိရင် time lapse glory အချိန်နေအကန့်အသတ်မရှိတဲ့ဘုရားရဲ့ဘုန်းတော်เนาะ time မရှိ time frame မပါတဲ့ timeless အချိန်ဖြောက်ထားတဲ့ဘုရားရဲ့ဘုန်းတော်နေပြီနောက်တစ်ခု creation glory ပန်းစင်းတဲ့ဘုံတော်နေပဲနောက်တစ်ခုကတော့ transportation glory သူကကျွန်တော်တို့ကိုတနေရာရာကိုချီယူတည်ဆောင်သွားလို့ရတဲ့ဘုံတော်နေပဲဒါကျမ်းစာထဲမှာ prophet တွေတော်တော်ရင်းနှီးခဲ့တဲ့နေပဲတွေဖြစ်တယ်နော်အဲ့ဒီ၅နေရာပေါ့အများကြီးတော့ရှိပဲနော်ထပ်ပြီးပြောရင် reservation နေပတ်သက်တဲ့ဘုရားရဲ့ဘုန်းတော် glory ရှင်တေခြင်းကနေပြန်ထလာစေတဲ့ဘုရားသခင်ရဲ့ဘုန်းတော်เนาะအများကြီးပဲပေါ့ဘုန်းတော်နေပယ်တွေပေါ့အဲ့ဒီမှာမှာ deliverance နေပတ်သက်တဲ့လွတ်ချင်းပေးတဲ့ဘုန်းတော်ကလူတွေအပြစ်စီရင်ခံရမဲ့သူတွေထောင်ကြတော့မဲ့သူတွေအသက်ခံရတော့မဲ့သူတွေအစီရင်ခံရတော့မဲ့သူတွေကဘုန်းတော်နေပယ်ကသူတို့ဘဝမှာအစားထိုးလာရင်ဒီမြေကြီးမှာရှိတဲ့ဥပဒေနဲ့စီရင်ခြင်းကဘေးရောက်သွားပြီးတော့အဲ့ဒီဘုံတော်ကသူတို့ဘဝမှာအစားထိုးသွားတယ်။ဒါကြောင့်မလို့မှားယွင်းခြင်းအမှုကိုပြုတဲ့အမျိုးသမီးကယောဟန်အခန်းကြီး၈မှာရှင်ယောဟန်အခန်းကြီး၈မှာမှားယွင်းခြင်းအမှုကိုပြုတဲ့အမျိုးသမီးကအဲ့ဒီဘုံတော်ကရောက်လာတဲ့အချိန်မှာကြောက်ခဲနဲ့အပေါက်တက်ခံရမယ့်အစားကြောက်ခဲနဲ့အပေါက်မခံရဘဲနဲ့လွတ်မြောက်ခြင်းရတယ်ယေရှုကပြောတယ်မင်းတို့ငါလည်းမရှိရင်အတိတ်ကဘုံတော်ရောက်သွားတဲ့ကတရားသူကြီးပြောင်းသွားတယ်တရားသူကြီးကခရစ်တော်ဖြစ်သွားတယ်အဲ့ဒီခရစ်တော်အရှိမှာကျွန်တော်တို့ကတောင်းပန်လို့ရတယ်အဲ့ခရစ်တော်အရှိမှာအပြစ်လွတ်ခြင်းနဲ့ခွင့်လွတ်ခြင်းနဲ့ तू က authority အရှိဆုံးဖြစ်တယ်မြေကြီးပေါ်မှာကောင်းကင်ပေါ်မှာစီရင်ပိုင်တော့အခွင့်အာဏာကို तू ခံရအစီရင်ပိုင်တော့အခွင့်ကို तू ခံရဖြစ်တဲ့သူ့ရဲ့နိုင်ငံက invade လုပ်လိုက်ပြီဆိုရင်တရားသူကြီးပြောင်းသွားတယ်အရင်တရားသူကြီးအရင်စီမံချက်အရင်ဥပဒေအရတော့ထောင်ကြပါကြောက်ခဲနဲ့အပေါက်တက်ခံပါတိတ်ပါဒါပေမဲ့ဖျားဘုံတော်နေပေကအစားထိုးလာတဲ့အချိန်မှာဘာဖြစ်သွားလဲဆိုအဲ့နေပေမှာလုတ်တဲ့ကျွန်တော်တို့ရဲ့ဝင်ချတောင်းပန်ခြင်းတွေဘုရားသခင်ခွင့်လွှတ်ဖို့တွေဖျားကိုကျွန်တော်တို့ဟိုတကယ်ဟိုရှေ့နေလိုက်ပြီးတော့တောင်းပန်တဲ့အရာတွေကိုစားပြုဆုတောင်းခိုင်းတဲ့အရာတွေအားလုံးရဲ့နေပေထဲမှာဘာဖြစ်သွားလဲဆိုတော့
ဒီဘုံတော်နေပေထဲမှာကယ်လွတ်ခြင်းခံရတယ်ဘုံတော်နေပေမှာအဲ့ဒီကယ်လွတ်ခြင်းရှိတယ် deliverance glory ဖြစ်တယ်နတ်ဆိုးရဲ့ခြိနှောင်မှုရှိရင်နတ်ဆိုးခြိနှောင်မှုကနေလွတ်တယ်ကိုယ်ခန္ဓာပိုင်းဆိုင်ရာအစီရင်ခံရတော့မယ်မတရားဆွဆွဲခံရမယ်မာရွင်းနဲ့เนาะတကယ်မမှန်တဲ့တက်တည်ကြီးနဲ့တကွဆွဆွဲခံရတော့မယ်ဆိုရင်လေအဲ့ဒီဘုံတော်ကI am strongly ဘောတော့အားကြီးစွာနေရာယူလာရင် तू ကအဲ့နေပဲရနေလွတ်မြောက်တယ် deliverance glory ဖြစ်တယ်အေးတထာလွတ်မြောက်တာလဲဒါပဲအေးတထာတို့ဖွဲ့ပြီးအစာရှောင်ဆူတောင်းလိုက်တော့ဖျားဘုံတော့အဲ့မှာနေရာယူသွားတယ်အဲ့နေရာမှာဘာဖြစ်သွားရည်လဲဆိုတော့စီရင်တဲ့ဟာကြီးပြောင်းသွားတယ်အရင်တော့ဂျူးတွေကအသက်ခံရတော့မှာဂျူးတွေကအရှုံးချခံဒါပေမဲ့ deliverance glory ကြိုးဆိုလိုက်တဲ့အချိန်မှာအဲ့မှာကယ်လွတ်ခံပေဒရုထောင်ကနေလွတ်တာလေဒါပဲပေဒရုထောင်ထဲကနေပြီးတော့တမန်တော်ဝိတ္ထုအခန်းကြီး7မှာပေဒရုထောင်ထဲကလွတ်မြောက်သွားတာလေဘာကြောင့်လဲဆိုလို့ရှိရင်အဲ့ဒီ deliverance glory အဲ့ဒီ glory ကပေဒရုရဲ့ထောင်ကိုရောက်လာတဲ့အချိန်မှာပေဒရုကထောင်ကနေအိမ်ပြောင်းသွားတယ်ခရီးသွားတဲ့ပေဒရုထောင်ကနေအိမ်ကိုသွားတဲ့လမ်းဘလောက်ကြာလဲဆိုတာမပါတော့ record ကပေဒရုထောင်ကလွတ်ဖို့ဟိုမှာအိမ်မှာဆူတောင်းနေတယ်ဆူတောင်းနေတဲ့အချိန်မှာပေတရုကို deliverance glory ကထောင်ကနေဆွဲထုတ်သွားတယ်ပေတရုပြေရောက်နေဆိုတော့ဆူတောင်းတဲ့အိမ်ကိုပေတရုရောက်တယ်။ဘာဖြစ်သွားလဲဆိုတော့ဘုန်းတော်နေပေအကြောင်းလွတ်မြောက်သွားတယ်ပေတရုက။ဒုတိယတစ်ခုကတော့ကျွန်တော်တို့ healing glory အနာငိမ့်စီတဲ့ကျန်းမာစီတဲ့ glory အနာငိမ့်ခြင်းနဲ့ပတ်သက်ပြီးတော့ကျွန်တော်တို့အမြဲတမ်းဝင်ရတယ်ယုံကြည်ခြင်းကြောင့်ပျောက်တာရှိတယ်ဘိတ်သိက်ခြင်းကြောင့်ပျောက်တာရှိတယ်ဖျားသခင်သုံးတဲ့ဆရာတွေဗိသိက်တဲ့ဆရာတွေလက်တင်နဲ့ဆူတောင်းနဲ့ပျောက်တာရှိတယ်။အမေဘုံတော်အားဖြင့်ကျမ်းမာခြင်းကြတော့သူ့ရဲ့ဒီ atmosphere ကိုကယောဂကျင်းမဲ့တဲ့နေပယ်ဖြစ်သွားတာ။ atmosphere တခုလုံးကယောဂမရှိဘူး။ဒါကြောင့်သူဟာကျမ်းမာခြင်းနဲ့မှသူရှင်သန်လို့ရတယ်။ဒါကြောင့်ယေရှုရောက်တဲ့မြို့တွေယေရှုရောက်တဲ့နေရာတွေမှာလူတွေကယောဂပျောက်ကြတယ်နှစ်ထောင်ကာလကိုသွားတဲ့အခါမှာနှစ်ထောင်ကာလမှာလူတွေရဲ့အတက်ကနှစ်ထောင်ကာလကိုဝင်မဲ့လူကလူနှစ်မျိုးနှစားရှိတယ်။ကောင်းကင်ကပြန်လာမဲ့အဖွဲ့နဲ့မြေကြီးမှာကျန်တဲ့အဖွဲ့။မြေကြီးမှာကျန်တဲ့သူတွေကဘေးဒဏ်ရာ9နှစ်မှာကျန်ခဲ့တဲ့သူတွေ။သူတို့တွေကတော့လူကောင်းကင်ကပြန်လာမဲ့တန်ရှင်းသူတွေကတော့လူအသွေးအသားနဲ့မဟုတ်တော့သူတို့ကမတည်တော့ဘယ်တော့မှမတည်တော့ဒီလူတွေကကောင်းငင်ကပြန်လာမဲ့သူတွေကဒါပေမဲ့ဘေးဒဏ်ကြီး9နှစ်မှာကြံခဲ့တဲ့အကျွင်းအန္တရာယ်နှစ်ထောင်ကာလကိုသူတို့ကဝင်လာတဲ့အခါမှာသူတို့တွေကပြန်ပြီးတော့ repopulate ပြန်လုပ်ကဘာမှာရှိတဲ့ population ကိုပြန်များအောင်လုပ်ဘာလို့အခုနောက်ဆုံးတော့ကာလရောက်တာနဲ့ညာ population က drop ဖြစ်တယ်ဟို covid-19 ကြောင့်ကဘာမှာလူတွေကဘာဖြစ်သွားပြီလဲဆိုတော့လူဦးရေအားလျော့ကျသွားပြီမကြခင်မှာလဲကျန်းစာကဗျာဒိတ်အခန်းကြီး9အငယ်14 15 16 လောက်အရကဘာမှာဘာဖြစ်မလဲဆိုတော့လူဦးရေ3ပုံ2ပုံလောက်ကတည်လိုက်7 billion ရှိရင် rapture မှာ3 4 5 billion လောက်ပါသွားမယ်ထားပါတော့ကြံခဲ့တဲ့သူတွေကလည်း 1 billion လောက်ဒါမှမဟုတ်လေ 500 million လောက်ကဘာမှာဝုန်းနဲ့ short လိုက်တည်ကုန်လိုက် virus တွေပေါ်လာလိမ့်မယ်ကဲယောဂါတွေကမရက်တော့မရက်တော့အခုလိုပဲကြီးကြီးပါနော်ယောဂါတွေကကိုရိုနာဗိုင်းရပ်စ်တွေ alpha တွေ delta တွေရောစုံနေပြီနောက်တော့ဘာတွေထွက်လာလဲမသိနော်အဲ့ကျွန်တော်တို့ဟိုဒီယောဂါတွေကမျိုးမျိုးသူတို့လာကြတယ်နောက်ဆုံးတော့ကာလာရောက်နေလေကဲယောဂါတွေကလည်းများလာတယ်လူဦးရေတွေကလည်းယော့ကြအချို့ကလည်းဒီဥစ္စာကလူတွေစီစဉ်တဲ့အရာဒီလူတွေက population အရန်များလို့ကဘာမှာရှိတဲ့သူတွေကဒါကိုပြန်ပြီးတော့နော်ဒီပါလေ short ချတဲ့အရာပေါ့နော်အမျိုးမျိုးပြောတာပေါ့နော်ဒါတွေကတော့ကျွန်တော်တို့ရဲ့နေပယ်မဟုတ်တော့ကျွန်တော်လည်းဒါကိုပိုင်ပိုင်နိုင်နိုင်ကျွန်တော်တော့အတဲ့လင်းတော့မပြောချင်ပါဘူးเนาะကျွန်တော်ကဘာလို့လဲဆိုတော့ channel list လည်းမဟုတ်ဘူးเนาะဒါကြောင့် channel တွေကို list လုပ်ထားအောင် channel list လည်းမဟုတ်အဲ့တော့ကျွန်တော်တို့က revival list list on list ပဲဒါပေမဲ့ revival list ကျွန်တော်တို့ကဟို list on list ပဲ evangelist အမေကျွန်တော်တို့ဘုရားသခင်ခေါ်လာယေရှုအသွေးအကြောင်းယေရှုအကြောင်းပြောဖို့ ਨੇ ဒီနှုတ်ကပတ်တော်တွေရဲ့အကြောင်းတွေကိုပြောဖို့ဖြစ်တဲ့အတွက်ကျွန်တော် channel list တွေတော့မစုံဘူးပေါ့နော်ကျန်တဲ့တဲ့င်းတွေတင်းတဲ့တော့ကြားတာပေါ့ဒါပေမဲ့လည်းမစုံဘူးပြောရင်လည်းမိုက်လည်းမပါ
တယ်ပဲဒါကြောင့်ဒါကတော့အာမမခံကျွန်တော်သတင်းမမှုတဲ့အတွက်ကျွန်တော်အာမမခံဘူးเนาะဒါကကျွန်တော်ရဲ့ line မဟုတ်ကျွန်တော်မရအောင်ကျွန်တော် line ကဖျားသခင်ပြောတဲ့ဟာပဲကျွန်တော်ရအဲကြောင့်ဒီမှာဘာတွေ့ရလဲဆိုတော့လူဦးရေတွေကဘာမှရော့ကြတာအဲ့ဒီလူတွေကနှစ်ထောင်ကာလကြာရင်မျိုးပြန်ပွားလိမ့်ဘေးကြိမ်ခုနှစ်နှစ်မှာကြံခဲ့တဲ့အကျွင်းကြံတွေကခရစ်တော်ရဲ့စီရင်ခြင်းမခံရတဲ့သူတွေနှစ်ထောင်ဝင်ခွင့်ရတဲ့သူတွေကဘာမှပါမှန်လူပဲတို့ကဒီလူတွေပဲအဲ့ဒါကြီးကဘာမှပြန်ပွားလိမ့်မယ်အဲ့မှာလူကနှစ်ဖွဲ့ကွဲပြီးအာကကောင်းငင်ကပြန်ဆင်းလာမဲ့သူနဲ့မြေကြီးမှာပြန်ပွားသွားမဲ့သူတွေနဲ့နှစ်ဖွဲ့ရများကွဲသွားပြီအဲ့ဒီမြေကြီးမှာပွားသွားမဲ့သူတွေကယောဂါဖြစ်နိုင်တယ်တိတ်နိုင်တယ်ဒါပေမဲ့ကျန်းစာကဘယ်လိုပြောလဲဆိုတော့အသက်တရာနဲ့တည်တဲ့သူတဲ့အပြစ်ရှိပြီးတည်တဲ့သူတဲ့ငငယ်နဲ့တည်တဲ့သူလို့ပြောရမယ်။ဟာအတိပယ်ကနှစ်တစ်ထောင်ကာလမှာတည်တာရှိသေးတယ်။ဒါပေမဲ့ဘာလဲဆိုတော့အသက်တရာလောက်ကြာမှပဲတည်မယ်တဲ့။အဲ့ဒါတော့မှကလေးလေးနဲ့တည်တယ်လို့ပြောခံရမယ်။အတိပယ်ကနှစ်ထောင်ကာလမှာရှိတဲ့ရှင်သန်ခြင်းကအသက်ရှိတယ်။အသက်ရှိတယ်ဘာဖြစ်လို့လဲဆိုတော့ယေရှုလာအုပ်ဆိုးတဲ့အတွက်သူကဘုံတော်နဲ့အုပ်ဆိုးတဲ့ကာလဖြစ်သွားတယ်။ဘုံတော်အုပ်ဆိုးတဲ့ကာလမှာလူတွေရဲ့အသက်ကအသက်ရှည်ကြတယ်။ဒါဆိုကျွန်တော်တို့ကနှစ်ထောင်ကာလမရောက်သေးဘူး။ဒီကာလမှာတွေကနောင်မှာဖြစ်လက်တန်သောအရာတွေကယခုဖြစ်သောအရာနဲ့တူတယ်လို့ပြောတဲ့အတွက်နိုင်ငံတော်တည်ထောင်ပါစေတော့ဆိုတဲ့ယေရှုဒီနိုင်ငံကဘာပေါ်မှာယေရှုသူ့ရဲ့မေရှိယနိုင်ငံတော်မတည်ထောင်ခင်ကတည်းကဒီမြေကြီးမှာကျွန်တော်ကဆူတောင်းလို့ရတယ်အဲ့ဒါဒီနေရာကျွန်တော်နေတဲ့ပတ်ဝန်းကျင်ကျွန်တော်နေတဲ့အိမ်ကျွန်တော်နေတဲ့အရက်မှာကိုရောနိုင်ငံတော်တည်ထောင်မှာအဲ့ဒါပါလဲဆိုတော့ဘုံတော်ကလာပြီးတော့ကျွန်တော်တို့ရှိတဲ့နေရာမှာလာတည်ထောင်သွားတာဘုံတော်ကလာအုပ်ဆိုးသွားတာအဲ့ဒီနေရာမှာဘာဖြစ်နိုင်လဲဆိုတော့အသက်ရှင်နိုင်တယ်ကျန်းမာနိုင်တယ်အဲကြောင့် healing glory ဆိုတာကနှစ်ထောင်မှာဖြစ်တယ်လို့ကောင်းကင်မှာဖြစ်တယ်လို့ကောင်းကင်လေတုမှာလူတွေယောဂါမရှိဘူးကောင်းကင်လေထုထဲမှာလူတွေကကျမ်းပါတယ်စေယုံလည်းမရှိဘူးစေကံလည်းမရှိအဲ့ဒီလိုပဲလူတွေရဲ့ခန္ဓာကိုယ်ဟာယောဂါမဖြစ်ပဲနေလို့ရတယ်အာမင်ဒါကြောင့်မလို့အေလိရှဲကသူ့ကိုဗိုလ်ချုပ်နေမန်ကဆူတောင်းလာခံတဲ့အခါသူကဆူမတောင်းဘူးဆူတောင်းတာအရင်စတိုင်အဲဒါသဘောပေါက်မယ်နော်ဆူတောင်းပေးတဲ့စတိုင်နဲ့မတော်တော့ဘဲနဲ့အေလိရှဲကဘာပြောလဲဆိုတော့ယော်ဒန်မြစ်မှာ9ချိန်စေနေဘာဖြစ်လို့ဆိုတော့သူသိတယ်ဖျားသခင်ဘုန်းတော်ဘေးနေရာမှာရောက်နေပြီလေသူသိယော်ဒန်မြစ်မှာ9ချိန်စိမ့်လိုက်တော့သူ့ရဲ့အသားအရည်ကားတယ်ကလေးအသားအရည်ပြောင်းသွားတကယ်တော့ယော်ဒန်မြစ်ကသူပြောတယ်လေဣသရေလနိုင်ငံမှာဒီထက်ကောင်းတဲ့မြစ်တွေရှိတယ်တဲ့အဲ့ဒီမြစ်ကိုကျွန်တော်သွားပြရစီအဲ့ဆိုယော်ဒန်မြစ်ကမြစ်ပတ်လို့ဖြစ်လိမ့်မယ်ယော်ဒန်မြစ်ကိုသွားရင်ပို့ပြီးတော့လူသွားပါမလူသွားဘဲနဲ့9ချိန်စိမ့်လိုက်တဲ့ကလေးတစ်ယောက်ရဲ့အသားအရည်ပြောင်းသွားတယ်ဒါပါလဲဆိုတော့ဖျားရှင်ရဲ့ဘုန်းတော်နေပေကြောင့်ဖြစ်တယ်အဲ့ဒါကသူက atmosphere ကနေကျမ်းပါအဲ့ဒီမှာဖျားအုပ်ဆိုးတဲ့နေပေကနေကျမ်းပါသွားအဲကြောင့် healing glory ဆိုတာကလူတယောက်ဆူတောင်းလိုက်တာမဟုတ်ဘူးလူတယောက်ရဲ့ယုံကြည်ခြင်းကြောင့်လည်းမဟုတ်ဘူးလူတယောက်ရဲ့ဖျားသခင်ရဲ့တကူဘိတ်သိက်ကြောင့်လည်းမဟုတ်ဝိညာဉ်စုခြေစုကြောင့်လည်းမဟုတ်အနာငင်းခြင်းစုခြေစုကြောင့်လည်းမဟုတ်ဘူးအဲဆိုအဲ့ဒီရှယ်တို့နေရမှာစုခြေစုဆိုတာမရှိသေးဘူးစုခြေစုဆိုတာတမန်တော်ခင်နဲ့အသင်းတော်ခင်ကြမှာဖျားကအသင်းတော်အတွက်ဝိညာဉ်တော်အားဖြင့်ဖျားလက်ဆောင်ပေးတာစုဂျေဇူးဆိုတာစုဂျေဇူးဆိုတာဓမ္မဟောင်းခင်မှာမရှိဘူးအဲ့တော့အေလိရှင်ဘက်ထက်မှာနူနာယောဂါပျောက်သွားတာကဘုံတော်ကြောင့်ဖြစ်တယ်တင့်ရဲ့နေထိုင်တဲ့အိမ်တင့်ဘဝဟာယော်ဒန်မြစ်လိုပဲ healing glory ဖြစ်ပါစေအာမင်ဒီနေ့မှာအဲ့ဒီဘုံတော်လေကျွန်တော်တို့ဘယ်လိုမျိုးကျွန်တော်တို့ဘုံတော်နဲ့ရှောက်လမ်းလဲဆိုတာလေးဆက်သွားမယ်เนาะအဲ့တော့ healing glory ကနေရာကိုကကျမ်းပါပေတရုအရေးလွှမ်းမိုးတဲ့နေရာကိုသွားတဲ့အခါလူတွေယောဂါပျောက်တယ်။ပေတရုစုမတောင်းပေတရုလူထိလည်းမထိဘူး။ပေတရုအဝတ်ကိုလည်းမထိဘူး။ပေတရုရဲ့လက်ကင်ဘွားနဲ့လည်းပျောက်တာမဟုတ်ဘူး။အိဒိပေကပေတရုနဲ့ဘယ်သူမှမထိဘူး။ဒါပေမဲ့ပေတရုရှိတဲ့လေထုထဲမှာကျမ်းပါတာ။ဘာဖြစ်လို့လဲဆိုတော့ပေတရုကဖျားဘုံတော်နဲ့ရှောက်လန်းလို့အဲ့ဒီဘုံတော်တည်သွားတဲ့နေရာတိုင်းမှာလူတွေကယောဂါကင်းလွတ်တယ်၊နှဆိုးတွေထွက်ပြေးကြတယ်။ကျွန်တော်တို့တက်တာကိုဖျားရှင်ကဒီပုံစံအမှုပြုနိုင်တယ်အဇူဇာ street မှာဒီဒီ Los Angeles เนาะဒီအဇူဇာ street မှာဘာဖြစ်ခဲ့လဲဆိုတော့ note ထားမှုဖြစ်တော့1906ခုနှစ်တုန်းကလူတွေကအဲ့အဇူဇာ street မှာရှိတဲ့ဖျားရှစ်ခိုးတဲ့အခန်းကိုလာဆူတောင်းခံကြတယ်နောက်ပိုင်းမှာဆိုရင်အခန်းထဲမှာလက်တင်ဆူတောင်းခံကြတော့မလို့တော့ဘူးသူကလေ
ဖျားဘုံတော်နဲ့ပတ်သက်ပြီးစာငတ်တယ်ဆူတောင်းတယ်ပူကြိုးဆိုးတယ်ပူပရိုက်တစ်လုပ်တယ်ဟီးလင်းတွေဆူတောင်းတယ်ဟီးလင်းတွေထပ်လုပ်တယ်ဟီးလင်းတွေလုံရင်းလုံရင်းတော့ဘုံတော်ကတိုးလာတချို့လူတွေဘုရားမှာဒီဘုံတော်ဘလို့တိုးအောင်လုပ်ရမလဲဖျားဘုံတော်လေးလံသိပ်ပြီးချင်းတိုးလာခြင်းရင်များများတွေးများများစဉ်းစားများများ practice လုပ်အဲ့ဒီဘုံတော်နေပြာဟာတွေကိုများများ practice လုပ်ရင် practice လုပ်ရင်အဲ့ဘုံတော်နေပြာတင့်ချီမှာတိုးလာလေအဲ့တော့အဲ့ Azusa Street မှာကတကယ်တော့ Azusa Street ကအခြားသောဘာသာစကားပြောတဲ့ no ထမှုမှာသူကအနောက်ကျဆုံးတကယ်တော့အဲ့ဒီ William Seymour ဆိုတဲ့ကပ်ပလီသူကကျွန်သူကလူမဲကျွန်တယောက်ဖြစ်တယ်အဲ့ဒီကျွန်လူမဲကြီးကအခြားသောဘာသာစကားကိုအရန်စာနေတယ်ဒါပေမဲ့ခက်တာသူဟောတဲ့နေရာမှာလူတွေကအခြားသောဘာသာစကားရတယ်သူကအခြားသောဘာသာစကားမရအဲ့ဒါနဲ့အသင်းတော်ကမောင်းထုတ်ခံရတယ်မင်းမရပဲနဲ့မင်းရှောက်မဟောနဲ့ဆိုတော့ပင်လေကုတ်တွေအကြောင်းဟောတာ။ဟောတော့အခြားသောဘာသာစကားအောက်မှာရှိတဲ့သူတွေကပြောတယ်။စင်ဘောကဆရာမပြောလား။အဲ့နောက်တစ်မျိုးမှထပ်ဟောတယ်။အသင်းသားတယောက်ကအသင်းတော်လူကြီးတယောက်ကဲအသင်းတော်ကလက်ခံပြီးငါတို့အိမ်မှာဘုရားရှိခိုးမယ်ဆိုအဲ့မှာလေ तू ကဘုရားရှိခိုးရင်ရှိခိုးရင် तू ဆုတောင်းပေးရင် तू တရားဟောရင်လေလူတွေကများလား။တရားပီးတရားများတရားပီးတရားများဝိညာဉ်တော်ကသွန်းလောက်ခတ်တာ तू ကအခြားသောဘာသာစကားမပြောအားလုံးပြောတယ်။ तू တယောက်တည်းမပြောအဲ့အားလုံးကရသူတကယ်တော့သူဟောလို့ရတာသူများတွေကကြားတော့မကြားဘူးသူတရားဟောလို့သူကတမန်တော်ဝိတုအခန်းကြီးနှစ်ကိုသူကဟောတာဟောရင်းနဲ့လူတွေကကြားသောဘာသာစကားရကြားသောဘာသာတချို့ဆိုရင် missionary အနေနဲ့တရုတ်စကားရသွားရင်လည်းဟိုတရုတ်ပြည်မှာတော့ missionary သွားလုပ်ကြသေးတယ်အဲ့လိုမျိုးဖြစ်နေရင်လည်းဒီ William Seymour ဆိုတဲ့ဆရာသူမရနောက်ဆုံးကြတော့မှပဲအဲ့အသင်းတော်လူကြီးရဲ့အိတ်တအိမ်မှာသူတို့ဘုရားရှိခိုးနေတဲ့ revival ဖြစ်ရင်လည်းနောက်ဆုံးအိမ်အောင်ပြိုကြ hallelujah နော်အဲ့လောက်ထိဝိညာဉ်တော်တွန်းလာရင်းနဲ့သူပါအဲ့ဒီမှာအခြားသောဘာသာစကားပြောထွက်သွားတာအဲ့ဒီ no ထားမှုကဘယ်လောက်ထိကူးဆက်လဲဆိုလူတွေကနေအပြင်နေမှာလဲအုံချက်ပြီးတော့အကုန်လုံးလာနာထောင်တာသူတရားဟောချက်ကိုတန်ရှင်းသောဝိညာဉ်တော်ကိုအခွင့်ပေးတဲ့ကလူတွေအုံလာတယ်လူတွေလိုနေတာဝိညာဉ်တော်ဖြစ်တယ်လူတွေလိုနေတာဟိုလူတွေလိုနေတာအငင်းခုံလုံးမဲ့စကလုံးတွေမဟုတ်ဘူးဖြစ်တယ်အဲ့ဒါဝိညာဉ်တော်အကြောင်းပြောတော့ဝိညာဉ်တော်ရှိတဲ့နေရာမှာလွတ်ချင်းရှိတယ်အဲ့ဘုရားသခင်ရဲ့နိုင်ငံတော်ကစကားမှမတည်ဘူးတကောမှတည်တယ်ဝိညာဉ်တော်အလုံးလုံးတဲ့နေရာမှာလူတွေရဲ့လွတ်မြောက်ခြင်းခံရတယ်အဲ့လူတွေကများလာတယ်များလာနောက်ဆုံးလဲကြတော့ तू က complain တွေအတက်ခံရအပြောခံရနောက်ဆုံးအတိုင်ခံရနဲ့ तू ဘေးကိုပြောင်းသွားလဲဆိုတော့ Azusa Street ကို तू ပြောင်းသွားတယ်အဲ့ဒီ Azusa Street မှာဘာစားဖြစ်တော်လဲဆိုတော့အဲ့ဒီမှာရှိတဲ့အခန်းတစ်ခန်းအိတ်တဲ့အိမ်မှာ तू စပြီးတော့ငှားပြီးတော့ तू ဘုရားရှိခိုးလုပ်ရင်းနဲ့အဲ့နေရာမှာ no ထားဘူးဖြစ်တယ်လူနာတွေကျမ်းပါတယ်လက်မောင်းမရှိတဲ့လက်မောင်းတွေကပြန်ထွက်လာတယ်လက်မောင်းအစ်စ်တွေပြန်ထွက်လာတယ်အိုးနှာခမ်းရွဲတဲ့သူတွေပြန်ထွက်လာတယ်ပြန်ကောင်းလာတယ်နှာခေါင်းကြီးပိတ်လိမ့်နေတာပြန်ကောင်းသွားတယ်နရွက်ပြတ်သွားတဲ့သူကပြန်ထွက်လာတယ်ဒါအဲ့မှာရံဖြစ်နေတဲ့နရွက်ပြတ်တာအဲ့ဒီမှာလာဆူတောင်းခံပြန်ထွက်ဖျားရှင်ကအဲ့နေရာမှာအဲ့ဒီလိုအမှုပြုရင်းနဲ့ William Seymour အဲ့ဒီဦးဆောင်တဲ့နေရာကဘာဖြစ်လာလဲဆိုတော့ညများ practice လုပ်ညများ practice လုပ်ရင်းနဲ့အဲ့ဒီ Azusa Street မှာဘာဖြစ်တော်လဲဆိုတော့ဘားကြီးပိတ်လိုက်ရတယ်အရက်ဆိုင်ကြီးပိတ်လိုက်ရဒူးစရိုက်တွေရက်သွားတယ်လူတွေကတောက်လျှောက်ချီးမွမ်းတော့တယ်အဲ့ဒီ Azusa Street no ထားမှုကမကြဘူး3နှစ်လောက်ပဲကြာလိုက်တယ်เนาะ3နှစ်ခွဲအရင်မကြာလိုက်1906လောက်မှာဖြစ်တယ်အဲ့ဒီဖြစ်တဲ့ revival ကအခြားသောဘာသာစကားနဲ့ပတ်သက်တဲ့ no ထားမှုကအဲ့ဒီမှာပြန်စတယ်အဲ့ဒီမတိုင်ခင်တော့ကဘုရားသခင်သုံးတဲ့ဆရာတွေရှိတယ်အဲ့ဒီဆရာတွေရဲ့နာမည်ကဘာလို့ခေါ်လဲဆိုတော့သူတို့နာမည်ကJohn Alexander Dewey လို့ခေါ်တယ်။အဲ့ဒီ Dewey ဆိုတာကလေသူ့ကိုယ်သူ Elijah လို့တောင်သူထင်တာလား။ငါဟာနောက်မှပြန်ကြွမယ် Elijah လားပေါ့။ဘာဖြစ်လို့လဲဆိုတော့သူ့ကြောင့်ဖြစ်တဲ့နမိတ်လက္ခဏာတွေအရန်ထူဆန်းတယ်။ဒါပေမဲ့ तू ကဘာလက်မခံဘူးလဲဆိုတော့အခြားသောဘာသာစကားလက်မခံဘူး။ तू ဟာခြားသောဘာသာစကားမပြောအဲ့ဒီမှာစပြီးအခြားသောဘာသာစကားပြောခြင်း movement ကြီးကဘယ်ကနေစလဲဆိုတော့အဲ့ဒီ Azusa Street မှာစတာ။အဲ့ဒီမှာ note မှုဖြစ်လူတွေကအခြားသောဘာသာစကားကြီးကိုပြောရပါဟိဒါရာမကဆတ်အာတောက်လျှောက်ပြောနောက်ဆိုရင်အဲ့ဒီ note မှုကိုလာခြင်းလွန်းလို့ယထာဂိတ်ရောက်ရင်တော့ယထာဂိတ်လောက်မှာလေးကပြစ်လဲပြီလူတွေကအဲ့ဆိုဖျားရဲ့ဘုံတော်ကဘာလို့ Azusa Street မှာအားကြီးလာလဲဆိုတော့ညံ့များ practice လုပ်လို့ဖြစ်တယ်အသင်တို့တက်တာမှလည်းသူဖျားကကြားစီညံ့များကြားတယ်ညံ့များ practice လုပ်တယ်ညံ့များလက်တွေ့လုပ်တယ်ညံ့များစာငတ်တယ်ညံ့များဆူတောင်းအဲ့ဒါနဲ့ပတ်သက်ပြီးဆက်စာငတ်တယ်ဆက်ပြီးလက်တွေ့လုပ်တယ်ဆက်ပြီးရှင်တန်တယ်အဲ့ဒါနဲ့ပတ်သက်ပြီးဆက်ယုံတယ်အဲ့များများလုပ်ပြီးအဲ့မှာဘုန်းတော်က increase ဖြစ်လာတယ်ဖခင်ရဲ့မိုးတိမ်ကပိုကြီးလာတယ်ဘုန်းတော်က increase ဖြစ်သွားပြီးတော့အဲ့ဒီနေရာရဲ့ဘုန်းတော်ရဲ့အားကြီးမှုကနှိုင်းရှင်လို့မရတော့အဲ့နေရာကရှခိုင်းနဲ့မဟုတ်တော့အဲ့နေရာကဘုတ် glory ဖြစ်လာမယ်လေးလံတဲ့ဖခင်ရဲ့ဘုန်းတော်လို့ဖြစ်လာမယ်ဒါကြောင့် Smith Wigglesworth ဆူတောင်းတဲ့အခါမှာ
အယန်းစုတောင်းအပြင်လောကဘာစာအုပ်မှမဖတ်ဘူးအပြင်စာအုပ်အပြင်သတင်းစာအပြင်ဂျာနယ်ပဲမဖတ်တာမဟုတ်ဘူးကဝိညာဉ်ကြီးရာစာအုပ်တောင်မဖတ်ဆိုတော့ तू ကပညာလည်းမတတ်တော့ तू မဖတ် तू ကဘာပဲဖတ်လဲဆိုတော့ကျမ်းစာအုပ်တအုပ်ပဲဖတ်အိမ်မှာကျမ်းစာအုပ်ဖတ်တဲ့စုတောင်းတဲ့ကျမ်းစာကို तू ကရေပိုက်ပြင်သမားဒါပေမဲ့ဖခင်ကလူသေးပေါင်းများစွာကိုပြန်ထစေတယ်လူသေးပေါင်းဘာဖြစ်လို့လဲဒီဆရာကြီးကအိမ်မှာအယန်းစုတောင်းတယ်သူအဲ့လိုအယန်းစုတောင်းတော့တင်းရုပ်စရာတယောက်ကအိမ်မှာသူနဲ့အတူလာစုတောင်းတာဂျွန်းပစ်ပြီးထွက်ပြေးရတယ်ဘာဖြစ်လို့ဆိုစပစ်ဝေဂေဝေါ်ရဲ့အိမ်မှာကျင်းဝတ်နေတဲ့ဖခင်ရဲ့ဘုန်းတော်ရဲ့တိတ်တီးမှုကအယန်းအရှိန်များလွန်းလို့စုတောင်းအတူလာမတောင်းနိုင်စုတောင်းမှာအတူမတောင်းနိုင်ဘူးဘာဖြစ်လို့ဆိုအယန်းဘုန်းတော်ရဲ့အရှိန်ကပြင်းလွန်းလို့ဟာလေလုယာကျစပစ်ဝေဂေဝေါ်ကညစာစားဖို့သူများသူ့ကိုဖိတ်ရင်တော့မှအဲ့ဒီအိမ်မှာဘာရလဲဆိုလူတွေကဝိညာဉ်ပတ္တိဆိုင်ရတယ်။စမိတ်ဝေဂေဝေါ်ကိုအိမ်ခေါ်လေရင်တော့မှအိမ်ခေါ်လေတဲ့သူကအခြားသောဘာသာစကားရသွား။ဟာအဲ့လိုမျိုးသူသူ့ပေါ်မှာရှိတဲ့တန်ရှင်းသောဝိညာဉ်တော်ရဲ့ဘုန်းတော်နဲ့မျက်မှောက်ကအယံများလုံးတယ်။ဘာလို့ဆိုညံများ practice လုပ်လို့။ဘာလို့စမိတ်ဝေဂေဝေါ်ဘဝမှာလူသေးတွေအများကြီးရှင်လဲဆိုလူသေးတွေကိုညံများစုတောင်းလို့ညံများ practice လုပ်လို့။ဘာလို့တင်းဘဝမှာလူနာတွေနဲ့ပတ်သက်ပြီးကျမ်းမာခြင်းနမိတ်လက္ခဏာတွေပို့ဖြစ်တယ်များများစုတောင်းများများ practice လုပ်လို့လူနာတွေကပို့ကျမ်းမာတယ်အခု covid-19 ယောဂါတွေများစွာတက်တည်ခံချက်တွေလည်းကျွန်တော်တို့ video တွေရောလူတွေကပြန်ပို့လာကြတယ်ဒီကျမ်းမာခြင်းတွေကအချို့တွေလည်းရက်အနည်းငယ်တချို့လည်း instant ပေါ့ချက်ချင်းပေါ့ oxygen ပြန်တက်သွားတယ်ပြန်ကောင်းသွားတယ်ပြီးတဲ့ခါမှာပြန်စစ်လိုက်တဲ့ခါမှာpositive မဟုတ်တော့ပဲね negative ပြန်ဖြစ်သွားဒီနေ့ဆိုလဲကျွန်တော်ညနေမှာတယ်လီဖုန်းခေါ်ပြီးတော့တက်တည်ပြန်ခံတယ်ဂျေစုတင်လို့ပါဆိုပြီးတော့ကျွန်တော်ရှိစူတောင်းခံကြီးရေကျွန်တော်ကတော့မတောင်းရသေးလို့အားနာတယ်သူဖုန်းခေါ်လာဆိုအားနာတယ်ကျွန်တော်ကအားနာဟာငါရှိဖုန်းခေါ်လာပြီငါမတောင်းရသေးဘူးပေါ့နော်စူတောင်းသူ့ကိုမတောင်းပြရသေးသူကပြောတယ်ဆရာရတယ်တဲ့စီစဉ်ပါပဲတဲ့နားထောင်နေရင်းနဲ့ကျမ်းပါသွားတယ်တဲ့နော်ပြန်ဆက်လိုက်တာတဲ့ positive ကနေ negative ပြောင်းသွားတယ် hallelujah အာမင်အဲ့ဒီပြောဆိုအဲ့တော့သူကကျမ်းပါသွားတယ်ဖျားရှင်က healing တွေလုပ်အရင်တုန်းကတော့တယောက်နဲ့ယောက်ပြောင်းရင်ကိုအထူးဆန်းဖြစ်ပေမဲ့များများလောက်လာတဲ့ခါမှာလူတွေက mass healing လူတွေကအုပ်လိုက်အုပ်လိုက်အုပ်စုလိုက်အုပ်စုလိုက်အုပ်စုလိုက်တချို့နေရာတွေမှာလည်းမိသားစုလိုက်အုပ်စုလိုက်ကျန်းမာသွားကြတယ်နမိတ်လက္ခဏာတွေဖြစ်လာ။ဘာဖြစ်လဲ?ဒီနယ်ပယ်နဲ့ပတ်သက်တဲ့ဘုံတော်သင်ပေါ်မှာတိုးလာခြင်းလေဆိုရင်သင်များများ practice လုပ်ရမယ်။များများအဲ့နယ်ပယ်ကိုများများယုံများများယုံအစားအသောက်တွေတိုးပွားလာတဲ့နမိတ်လက္ခဏာဆရာကြီးကျွန်တော်တို့ကတော့ဝေနိုင်တယ်ဝေနိုင်တဲ့ practice လုပ်ဝေနိုင်နိုင်မဝေနိုင်နိုင်စားနိုင်နိုင်မစားနိုင်နိုင်နမိတ်လက္ခဏာကိုကကိုယ့်ဘဝထဲမှာ lifestyle ဖြစ်တဲ့အတွက် practice လုပ်အာမင်ယုံကြည်ခြင်းနဲ့ practice လုပ်တချို့ကလုံရင်းနဲ့အဲ့ဒီနေပယ်ကကြီးထွားလာတယ်တိုးပွားလာတယ်တိုးတက်လာနမိတ်လက္ခဏာနေပယ်ကကျွန်တော်တို့ကတိုးပွားလာတယ်အကြောင်းဘုံတော်နေပယ်မှာဘုံတော်နေပယ်အားကြီးလာစေခြင်းရင်ညံ့ညံ့ practice လုပ်တော့ပေတရုကညံ့ညံ့လို့ညံ့ညံ့လို့ရင်းနဲ့အနာယောဂါငြိမ့်စေတယ် healing glory ကအဲ့ဒီပေတရုသွားသမျှနေရာမှာအားကြီးနေတယ်အဲ့နေရာမှာအလုပ်လုပ်တယ်အာမင် hallelujah okay အဲ့တော့ကျွန်တော်တို့ဘုန်းတော်နေပယ်နဲ့ပတ်သက်ပြီးတော့ healing glory အောက်မှာပေါလုရှင်တန်တဲ့အချိန်ပေါလုကိုမွေပေါက်တာပေါလုဘာဖြစ်လဲပေါလုဘာမှမဖြစ်မွေပေါက်တာမွေအစိတ်ကမွေတော်မှအတုလာလို့ပြန်စေရတယ်နော်လူရိုင်းနေရဟေးမွေပြန်စင်အဲ့မွေကဘသူလဲကွာအယုတ်နဲ့ဘသူပြစ်ပေါက်လိုက်တာပေါ်လူကိုပေါက်တဲ့မွေကအတူလားတော့ပြန်စင်ရမယ်ကျွန်တော်တို့ကတော့ပြန်စင်ပါသွားမစင်နဲ့ကိုစစ်ချာမှာကိုပေါက်ထည့်လိုက်တော့မှပြစ်လဲနေအောင်ပဲအဲ့တော့ပေါ်လူကိုပေါက်လိုက်တဲ့မွေကအရန်အစိတ်ပြင်းတဲ့မွေတမန်တော်28ပါတမန်တော်ဝိတု28မှာပေါ်လူကိုပေါက်လိုက်တဲ့မွေကအစိတ်ပြင်းပေမဲ့ပေါ်လူများရောင်လာမလားလို့စောင့်နေသူတွေရှိတယ်ဒီနေ့မှလည်းတင့်ကိုပြားရောင်လာမလားလို့စောင့်နေသူတွေရှိတယ်တဲ့တမရောင်လာတယ်။တင်ရ healing glory နဲ့နေတဲ့ခါမှာတင်မှာရောင်လာတယ်၊ကြိုက်တာတွေကတခုမှမဖြစ်ရဘူး။အာမင်။ hallelujah ။ hallelujah ။အာမင်။အဲ့တော့တင်ဘောမှာဖြစ်ရမယ်ဆိုတော့ healing glory ကိုနားလည်ရမယ်။ဖန်ဆင်းခြင်းဘုန်းတော်လည်းဒါပဲ။ဖန်ဆင်းခြင်းဘုန်းတော်ဆိုတာဗာလဲ။ဘုန်းတော်ရောက်လာတဲ့ခါမှာဘုရားသခင်ကအသက်တွေဖန်ဆင်းတယ်။ကြီးညာတယ်၊အလင်းဖြစ်စေ။ဟာအကုန်လုံးစဖန်ဆင်းတယ်။အသက်တွေရောက်လာတယ်။အဲ့ဒီစပီးပြောင်းသွားတယ်။စပီးရာမရှိဘူး။ရေကိုတခြားဟာပြောင်းမလိုက်ဘူးစပြည့်ဖြစ်သွားတယ်။လံကိုမွေပြောင်းမလိုက်တယ်တခြားဟာဖြစ်သွားတယ်။အဲ့တော့ဘုရားရဲ့ဘုန်းတော်နေပေမှာအရာဝိတ္ထုတစ်ခုဟာနေတစ်ခုပြောင်းသွားလို့ရတယ်။ရွှေအတုကအစ်စ်ပြောင်းသွားလို့ရတယ်။
ွေအတုကအစ်ငွေအတုကအစ်ပြောင်းသွားလို့ရတယ်အာမင်ဟာဟာပဇက်နဲ့ကိုက်ကြည့်ကြအောင်လို့လက်ကလေးနဲ့ဖြစ်ရင်တော့ပြားသွားတာဟမ်ဒါပေမဲ့လည်းဘုံတော်နေပေကအရန်တိတ်ပြီးလိုက်အဲ့ဒါဒီအားလုံးကတကယ် goal အစ်စ်တွေစေတဘာအစ်စ်တွေပြောင်းသွားနိုင်တယ်အကုန်ဖြစ်နိုင်တယ်ဒါတွေကအားလုံးပြဘာလို့ဘုံတော်နေပေမှာလန်ကနေမွေပြောင်းနိုင်တယ်ဒါကြောင့်တင်းတို့ရဲ့အယိုးတွေလေတချို့ကအယိုးကျိုးလို့စတီးအစားထိုးတာအဲ့စတီးကအယိုးပြန်ပြောင်းသွားနိုင်တယ်ဘာကြောင့်လဲဆိုတော့တမဲ့အရာဝိတုဖြစ်တဲ့လန်ကမွေပြောင်းလို့ရတဲ့အတွက်ဘုရားသခင်ကအားလုံးပြောင်းပြစ်လို့ရတယ်ဘုံတော်နေပေမှာအဲ့တော့ဖန်ဆင်းခြင်းတွေဖြစ်နိုင်တယ်နှလုံးတွေကအစ်စ်ပြန်ဖြစ်နိုင်တယ်ကြောက်ကအတိတ်ကိုပြန်ရနိုင်နေအစုတ်အတိတ်ကိုရနိုင်နေခန္ဓာကိုယ်ရဲ့အင်ဂါတွေ organs တွေအကုန်လုံးကအတိတ်ပြန်ရနိုင်တယ်ဒါကြောင့်မလို့ဘုံတော်နေပင်မှာဘိုးချုပ်နေမန်ကကလေးတယောက်ရဲ့အည်ပြားတွေပြန်ရတယ်သူကဘာဖြစ်သွားလဲဆိုလို့ရှိရင်အည်ပြားအသွေးအသားအတိတ်ကိုဘုရားသခင်သူ့ကိုပြန်ပေးတယ်ကြောင့်ဘုရားဘုံတော်နေပင်က creation glory ဖန်ဆင်းတဲ့နေပင်ဖြစ်နိုင်တယ်ဒါဆိုရင်ဆရာဒီနေပင်ဒီနေပင်နဲ့ကျွန်တော်တို့ဘယ်လိုသွားမလဲဖျားရဲ့ဘုံတော်ဖျားသခင်ရဲ့ glory နဲ့ကျွန်တော်တို့ဘလို့ partner လုပ်မလဲတော့ဒီနေပဲကိုကျွန်တော်တို့အားလုံးပဲအတူတူကြည့်သွားဖို့ဖြစ်တယ်ကျွန်တော်နဲ့အတူတူဘုံတော်နေပဲနဲ့အတူရှောက်လန်းခြင်းရှေးဥစွာကျွန်တော်နဲ့အတူဘေးကိုဖတ်မလဲဆိုလို့ရှိရင် Habakkuk အခန်းကြီး1အငယ်14မှာ Habakkuk အခန်းကြီး1အခန်းငယ်14မှာဖတ်ကြည့်အောင်အကြောင်းမူကားပင်လေရေသည်မိမိနေရာကိုလွှမ်းမိုးတကယ်သူမြေကြီးသည်ထာဝရဘုရား၏ဘုန်းတော်ကိုတိကျွမ်းခြင်းပညာနဲ့ပြည့်စုံကြလိမ့်မယ်ပင်လေပင်လေရေကတို့ရဲ့နေရာမှာလွှမ်းမိုးသလိုပဲအခုကဘာမှာအများဆုံးအစိတ်ပိုင်းကရေဖြစ်တယ်ဒီလိုပဲဒီမြေကြီးကဒီမြေကြီးတစ်ခုလုံးကဖျားဘုံတော်တင့်ကျွမ်းတဲ့ပညာနဲ့ပြည့်စုံတယ်အတိတ်ပြန်လူတွေကအခုချိန်မှာယေရှုနာမနဲ့အနာပြောက်တယ်အဲ့ဒါဖျားဘုံတော်ရဲ့ဖျားဘုံတော်ကိုတင့်ကျွမ်းတဲ့ပညာဖြစ်တယ်သူတို့တခါမှဒီပညာကိုမမြင်ဘူးတခါမှဒီ wisdom ကိုမရဘူးဟာအဲ့မှာသူတို့သိဟာယေရှုနာမနဲ့အနာပြောက်တယ်ဟာယေရှုနာမနဲ့နမိတ်လက္ခဏာဖြစ်တယ်ဟာယေရှုနာမနဲ့လမ်းမလျှောက်တဲ့သူလမ်းလျှောက်လို့ရတယ်ဟာယေရှုနာမနဲ့မျက်လုံးကန်းတဲ့သူကပြောင်းမြင်ရတယ်ဟာယေရှုနာမနဲ့နားမကြားတဲ့သူပြန်ကြားတယ်။ကဘာကြီးကြီးတခုလုံးကတဲ့ဖျားဘုံတော်ကိုတိကျွမ်းတဲ့ပညာနဲ့ပြည့်စုံတယ်။ဒါကြောင့်နောက်ဆုံးသောကာလရောက်ပြီလေလူပညာနဲ့ရှင်းလို့ရတာတွေကနည်းလာပြီဖြစ်သွားတယ်။အဲဆိုအဲ့ဒါမှပဲဘုံတော်ကိုတိကျွမ်းတဲ့ပညာနဲ့ပို့ပြည့်စုံတာ။လူဉာဏ်နဲ့ရှင်းလို့ရတဲ့ဟာလေလူပညာနဲ့ရှင်းလို့ရတဲ့ဟာလေလူ wisdom လူရဲ့တက်ဆွမ်းနိုင်ခြင်းတွေနဲ့ရှင်းလို့ရတဲ့ကိစ္စတွေကမရှိတဲ့လောက်ရှားလာလေဒီဖြစ်လာမယ်အခုဖြစ်နေတဲ့ကိစ္စတွေလူရှင်းလို့မရလူလုံးလို့မရလူလုံးလို့ရတာလူကခဏပဲရက်တန့်လို့ရတယ်အဲ့ဒီဈာတွေကတော့မရက်နိုင်တာရှိတယ်ဘာမဆိုကုံဝါတဲ့အောက်ဆီဂျင်ဆိုတာကုံဝါတဲ့ဒီလုတ်တဲ့အရာတွေအားလုံးဘူးတွေဆိုတာမလောက်မငါဖြစ်နိုင်တယ်ဘာမဆိုကုံသွားနိုင်လူရဲ့ခွန်အားဟာမလုံလောက်ဘူးဖရားရဲ့အစွမ်းအရင်အရေးကြီးတယ်အလူကကဘာကြီးမှာအခုဖြစ်နေတဲ့ဟာအင်ဒိုနီးရှားနိုင်ငံထပ်ပို့ဆိုးတဲ့ခံရတဲ့ဟာလေကဘာမှာအခုယူရိုပ်မှာဗိုင်းရပ်စ်ပိုးရဲ့အဆင့်တွေကနောက်တစ်ဆင့်ထပ်လက်တယ်ဒယ်တာထက်မြင့်တဲ့ဟာတွေထပ်ရောက်လာတယ်ဒယ်တာအဆ၅အဆ50မြင့်နေတယ်အခုသူလည်းမြင့်လာရောက်လာအဆ50တော့အခုမှခုမှစမြင်တော့ရှိသေးတယ်။သူ့လက်မြင်တာပေါ်နေပြီ။ခတ်တာအနွိုင်းတင်းရ upgrade မထွက်သေးဘူး။အနွိုင်းတင်းတွေကလည်း upgrade ထွက်လာဖို့လိုတယ်။အာမင်။ဘိသိက်ချင်းကလည်း upgrade အနွိုင်းတင်းရ upgrade ထွက်ရင် create နေရမရဘူးလက်မခံချင်။ဟိုမှာ virus ကတော့မှအကုန်ကူးဆက်ကုန်တာအရင် upgrade ဖြစ်လုံးနဲ့မြန်တော့နေ။ဒီနေ့မှလည်းသင်တို့အထဲကိုလည်းတန်ရှင်းသောဝိညာဉ်တော်ရဲ့ power က virus တဲ့အစပေါင်းများစွာမြန်ပြီးတော့မြန်ကူးဆက်ပါစီဖရားပိတ်သိချင်းကူးဆက်လို့ရတယ်အခုက၄စက္ကန့်အောင်ကူးဆက်တယ်တဲ့ဆရာဂျောရှုအေးနဲ့နိုင်ပေါင်းများစွာထိုင်ပြီးမကူးဆက်ရင်မဖြစ်နိုင်ပေါင်းများစွာထိုင်ပြီးတော့တကိုးလည်းမကူးယုံကြည်ခြင်းလည်းမကူးတွေးတာလည်းမကူးဆိုမဖြစ်အခုတော့တချို့လည်းတွေးတာတွေကူးသွားပြီအချို့လည်း
ယုံနာတွေပါကူးသွားပြီအရန်ယုံလုံးသွားပြီကိုတော်ဘရိတ်အိုးရတဲ့အချိန်လေးအရန်ယုံလုံးလို့တစ်ချိန်လုံးဒါပဲပြောတော့ကိုတော်မဟာနည်းနည်းမနာတော့ဘူးလားလို့ပြန်တားလူရကအရန်ယုံပြီအရန်တွေးပြီအရန်ယုံရဲသွားပြီကူးဆက်ကုန်ပြီပါဝါလည်းကူးဆက်ကုန်ပြီဟီးလေးနေလုံးမယ်ဆိုတာကြီးပဲစွဲမယ်ဆိုတာကြီးပဲအနာငိမ့်မယ်ဆိုတာကြီးပဲမေရိကာဘာဖြစ်ရမလဲအနွားတင်လဲမြင်မြန်ကူးဆက်ရမယ်သူက၄ second လောက်ကိုရင်ကျွန်တော်တို့1 second ပေါ့ဖောက်ဆိုတာနဲ့တွေးပြီးဆိုတာနဲ့ဒိန်အေလီယာကဝက်လုံကိုမလုပ်လိုက်လေအေလီရှေပေါ့ခဏတင်လိုက်အေလီရှေလဲထွန်နေတာလဲထွန်နေတဲ့အေလီရှေကြီးကအေလီယာဝက်လုံခဏတင်လိုက်တာသွားတင်လိုက်တာကူးသွားတာအုံမှန်ဆိုရင်မကူးချင်မထိရဘူးเนาะမကူးချင် तू อ่ะ social distancing လို့ဟာဒါမဲ့အေလီယာကအဝတ်ကိုတတ်တင်ပြီးလိုက်တာအေလီရှေကိုကူးသွားတယ်အေလီရှေကနောက်နေလဲကြဘာပြောလဲဆိုတော့သူ့မိဘတွေအားလုံးကိုလဲထွန်ဆက်တွေအကုန်လုံးလာထားပြီးတော့နွားတွေကိုလည်းခုတ်တက်ပြီးတော့ဘာဘီကျူးလုပ်ပြီးတော့ဘိုက်ဘိုက်လုပ်သွားတယ်အားလုံးဘာလို့လဲဆိုတော့အေလီယာနောက်လိုက်မယ်အေလီယာလို့ပဲသွားတော့မယ်ဟာဘယ်လိုဖြစ်သွားလဲမသိဘူးတဲ့အားနဲ့လေကွင်းထဲမှာရှိတဲ့သူတွေကမြင်လိုက်တယ်ဘလို့ဖြစ်ရမှာလဲကူးသွားတာဘသူနဲ့တွေ့လို့ဆိုအေလီယာနဲ့တွေ့ပြီးကူးသွားတာအေလီယာအဝတ်တော့ပြစ်တင်လိုက်တာအေလီယာအဝတ်ကသူ့ပခုံးပေါ်ရောက်တဲ့အချိန်မှာတခါတည်းပါဝါကူးသွားတယ်ပါဝါက impartation ဖြစ်သွားတယ်မရှင်ညီကောင်မောင်မများသင်တို့ပုံမှာဖျားရှင်ရင်မီးကူးဆက်ပါစေတရှင်သောဝိညာဉ်တော်ကူးဆက်ပါစေဗိသိက်ခြင်းကူးဆက်ပါစေ anointing ကူးဆက်ပါစေဖျားဘုံတော်ကူးဆက်ပါစေฮาเลลูยาအဖေကဘာပြောလဲဆိုဒီမြေကြီးရတယ်ဖျားရဲ့ဘုံတော်ကိုတိကျွမ်းတဲ့ပညာနဲ့ပြည့်စုံပါအခုပညာနဲ့ပြည့်စုံပါပြီဘုံတော်နဲ့ပဲလူတွေသိလာကြပြီဒီကိုဗစ်မတိုင်ခင်တော့ကသိတာတဲ့အခုကိုဗစ်ကာလမှာပိုသိသွားပြီသူလည်းသူယောဂါလည်းသူ့အားနဲ့သူကူတယ်ကျွန်တော်တို့လည်းကိုယ့်အားနဲ့ကိုကူးနေဖို့လိုတယ်ဖျားရဲ့ဘုံတော်နဲ့အာမင်သူလည်း upgrade ဖြစ်လို့ရတယ်သူလည်းဗီဇပြောင်းလို့ရတယ်ကျွန်တော်တို့တဲမှာရှိတဲ့ anointing နဲ့ပြောင်းသွားပါအလုံးလုံးတဲ့ပုံစံတွေကပြောင်းသွားမယ်။ power အားတွေကလည်းပြောင်းသွားမယ်။ယေရှုကယနေ့မနေ့နောင်ကာလမပြောင်းလိုက်ဒါပေမဲ့သူ့ရဲ့အလုံးလုံးပုံတွေပြောင်းသွားတယ်။ဟုတ်တယ်မလား။ခုလေဖျားလိုက်ကကျွန်တော်တို့ upgrade နောက်တစ်ဆင့်ကျွန်တော်တို့နားလည်စေချင်တယ်။ကျွန်တော်တို့ဒီပညာနဲ့ပို့ပြေဆုံးခြင်းပဲ။အဲ့တင်းရဲ့တကူလုံးမှာ100ရာခိုင်နှုန်းပြေဝပြီဆိုတော့နောက်90ရာခိုင်နှုန်းထပ်ဖြည့်ပါ။ပို့တိလာကိုပိုတိင်တင်းနဲ့တည်းဘာလို့ခံလဲကျွန်တော်ပြောသလို healing glory ဟေးယောယောဂငါယောဂတူမို့ငါယောဂအတွက်စူတောင်းခံရတယ်မဟုတ်ဘူးငါယောဂအကြီးကျမ်းမာကြီးချူချာရတယ်မဟုတ်ဘူးငါကျမ်းမာတယ်တဲ့ဘာဖြစ်လာမလဲဘုရားရဲ့ဘုန်းတော်ကိုနားလေလာဟာငါမစေးရရဘူးအေလီယာကငါတို့အိမ်ကိုတရားရောက်လာလှူမှာပါလို့မပြောအေလီယာကပြောလေဒီအိမ်မှာမုန့်နဲ့စီရမကွာဘူးအေလီယာပါတည်တဲ့ provision ထောက်ပံ့တဲ့ဘုရားသခင်ရဲ့တမိုးကောင်းတကားဖွင့်ခြင်းကိုသူနားလည်တယ်ဘုံတော်နဲ့ပတ်သက်ပြီးအေလိယအရန်လာနားလည်နေတယ်ဒါအေလိယစင်းရဲမှမကြောက်ဘူးအစာခေါင်းပါတဲ့ကာလမှာစီးပွားပြတ်တဲ့ကာလမှာစင်းရဲမှသူမကြောက်ဘူးအာမင်တင့်အထဲမှာဘုံတော်နဲ့ပတ်သက်ပြီးတိကျွမ်းတာဆေးရခိုင်နှုန်းဆိုရင်ဒီလနဲ့ဒီကာလဟာနောက်ထပ် 50% to 70% ဒါမှမဟုတ် 100% ထိဖြည့်ဖို့အတွက်ဖြစ်တယ်100%ထိဖြည့်ဖို့ဖြစ်တယ်အရန်တိကျွမ်းသွားပြီဘုံတော်နဲ့ပတ်သက်ပြီးအဲ့ဒါဆိုရင်တော့ရေကိုစပြည့်ကြီးပြောင်းတာလဲတင့်အတွက်မခတ်တော့ရေပေါ်လမ်းလျှောက်တာလဲမခတ်အခုကဆေးရခိုင်လုံးတော့ပဲရှိတော့ရေပေါ်လမ်းလျှောက်တဲ့အစင်တော့ခဏထားအောင်ပေါ့အဲ့ဒါဟိုဘက်က90လဲပါတယ်နောက်ဆိုရင်ဒါမှမဟုတ်တင်90ရခိုင်လုံးတိလာရေပေါ်လမ်းမလျှောက်နိုင်သေးဘူးအဲ့ဆိုဟိုဘက်ဆေးရခိုင်လုံးနဲ့ပါတယ်100%ပြည့်သွားရင်တော့ကျွန်တော်လည်းကျွန်တော်တည်တယ်ကျွန်တော်လည်း99%လောက်ဖြစ်ရင်ဖြစ်တယ်1%တော့ကျန်တယ်ဘာလို့ဆိုကျဲစာလေးမှရှိတဲ့ဟိုပင်လယ်နှစ်ချမ်းခွဲတာတွေရေပေါ်လမ်းလျှောက်တာတွေကကျွန်တော်ဘောက်မှာမမြင်ဘူးသေးဘူးကျွန်တော်လည်း 90% လား 70% လားကျွန်တော်လည်းဖြည့်တော့ဖြည့်ဒါကြောင့်ကျွန်တော်ထပ်လာထောင်းနဲ့ထပ်စင်ကျင်နဲ့ထပ်ဆူတောင်းနဲ့ထပ်တိုးဝင်နဲ့ထပ်အစာရှောင်နဲ့ထပ်ချင်းမွန်းနဲ့ထပ်ပြီးတော့ practice လုပ်တယ်တရားရဂိုင်းလုံးထိသွားခြင်းပဲအာမင်ကျေရှေရှုကရေပေါ်ထိပါလို့လျှောက်တယ်ဝိညာဉ်တော်အတိုင်းအရှိမရှိထိုးသူ့ပေါ်မှာပြေးတယ်သူ့ပေါ်မှာရှိတဲ့ဖျားသခင်နဲ့တွာလာခြင်းက limitless ဖြစ်နေတယ်ကန့်တတ်လို့လုံးဝမရတဲ့တိုင်းတာလို့မရတဲ့ measure လုပ်လို့မရတဲ့အတိုင်းတာဖြစ်နေတယ်
Hallelujah. Without measure, Lubiola. No one dinumia, I say. Arabia, 100 plus fifty. 100% poor, dinumia. Piare bono, a dwala, chimpity. I mean, I just think Piare bono, tijuanjiha, po dolaya. Amen. Tamayas with Tadiazo, a kanji, a car, Tadiazo, a kanji, such a lizard dip. Yawi soin, a dupaya, no? Tonoma Iliaga, Minji, Sato Chinga, Tatuavalo, Yazuado, Mojuami, Atan, Shidu, Aha Abiozone, Mojuame, Atan, Shide, and Idaro, Atan, Mirara, Atana, Atan, Piaja, Della, Ilia, Kongin, Gibi, Biola, Piao, Gibi, Biola, Mojuame, Mojuamea, Mojo, get them, Mo chain them, Mo. Oh, my people are a boat. I don't know about the game. Do a winning name, my jar. Pia, Elia, Mojuame. Elia, Mojuame. Then he might have a Pima, Juame, a damn majagging. Winning name, I ain't jarred at all And a winning name, Elia, I ain't a damn jarry, Mojuarome. May like an apitome, Kongi Yarome. Kongi Hallelujah. Mashu, telephone call you when I roam. Mashu, the tingong yola roam. Project yola roam. Project yog and prophet in Yawazi. Piaga, when you name a thing, prophet future in Scabi. Mo you are roam, Ilya. And Ilya, mo you are roam to thee. And you listen it. I had the sat out ching at the way. Elia di Kermila Tambo to tell you to the Bedwarum to the teaching to Piae Bono and Patana Ludoms to my position charm to the Elia di Tambo to Kermila Tambo to Tatuayu to Kermila Tambo to Dwale Mount Carmel, Arabia, God Vaya Lucore Payatkin, eh? Sabi Uye, Payatkin, eh? Sabich Sabi Uyen's Vich and Jenna Blubione, Madi Manozu in the Akmen of the Uyen's object. But then the same as the bitch and a better bureau, Kongi Nanga on Post on Nare. There's a bitch as well, Kongi Nanga. A pale to Dwalis Rob, heaven atmosphere to Dwali. Mount Carmel, Caramilla, Tausuraha, General Payane, General Rune. They get face to face and counter Lumini up yet. Face to face. And any my idiot, I follow up. Ninaka will yet. Yenabu do jama talia. Do you mean now? Do no charity. Nima Pia will be. ပြောဖို့တယ်ဆိုတော့ဒီလိုမျိုးတက်တက်ပြားနေအောင်ပြုတ်ဖို့တော့မဟုတ်ဒူးထောက်လိုက်တာဒူးထောက်ပြီးတော့အဲ့ဒူးနှစ်ခုကြားထဲမှာသူမျက်နှာကိုထည့်လိုက်တယ်เนาะဒါတော့အေလီယာကြီးရတာအရင်မဝမ်းမဲ့ပုံပေါ့နော်စာလဲတားရှောင်းနေဆိုဘာဖြစ်လဲဗိုက်မှာအရင်အစီအမြားနေသူအဲ့လောက်ထိခောက်လို့ရမှာမဟုတ်ဘူးဒူးနှစ်ခုကြားထဲကိုသူကခေါင်းကြီးပါထိုးထည့်ပလိုက်တယ်ဆိုတော့ တော်တော်သူကအကျော်လေးပြော့ပြီးတော့တော်တော်ကြာကြာနေတယ်ပြီးတော့လေတပည့်တော်လေမတွေ့တော့တော်တော်ကြာကြာခေါင်းထည့်လိုက်ရသူကလေးချိန်ခံခဏလို့ရအောင်လွယ်တဲ့ကိစ္စတော့မဟုတ်ဘူးသူကเนาะအဲ့နေရာကိုကုန်းကွားကွားနဲ့သူအဲ့မှာပြောက်ဖို့ပြီးတော့ဘုရားသခင်ညမောက်တော်တချို့တွေကအကြောင်းပြကြရပါဆရာကျွန်တော်တို့ကအလောက်ထိမလွယ်တော့เนาะညီဆုံးစုပါနဲ့ကျွန်တော် weight loss အဲ့တော့ဘာဖြစ်တော့လဲဆိုလို့ရှိရင်ညနာဒူးကြမှာထည့်ပြီးတော့အငယ်50နဲ့တုံးပါအငယ်50တုံးပါမိမိကျွန်းအတင်တက်၍ပင်လေတို့ကြီးရှုတော်ဟုဆိုသည်အတိုင်းကျွန်းဒီတက်၍ကြီးရှုနေအဘယ်အရာမြတ်မရှိပါဘူးပြောဆိုပြီးဒီကျွန်းကတိတ်အမြင်မကောင်းသေးဘူးဘာမှမတွေ့ဘူးအေလိယာလည်း9ချိန်တိုင်အောင်သွားရွေ့ကြီးရှုဟုဆိုပြီးအေလိယာက9ချိန်တိုင်အောင်သွားရွေ့ကြီးရှုအုံးလို့ဆိုပြီး9ချိန်မြောက်တော့အခါ အဲ့ဘယ်နှစ်ချိန်လဲခုနှစ်ချိန်မြောက်တော့ခါဒီနေ့မှလည်းအနံ့မရတဲ့သူအဆုတ်မကောင်းတဲ့သူအသက်ပြင်းပြင်းရှူခုနှစ်ချိန်ရှူခုနှစ်ချိန်မြောက်ွက်တီမှာပြန်ပြီးတော့အဆုတ်ကကောင်းသွားတယ်ဒီမှာလည်းခုနှစ်ချိန်မြောက်တော့ခါလူလက်နဲ့တူတဲ့လူရဲ့လက်လောက်ပဲရှိတယ်ဘာလို့တွေ့တော့ဆိုမိုးတိမ်ငယ်တခုကိုတွေ့တယ်မိုးတိမ်ငယ်တခုဒီပင်လေတွေကတက်တယ်အေလိယာဆူတောင်းတာဘာရောက်လာလဲဆိုတော့လ
အေလီယာတိတယ်ဘာလို့ပြောမလဲဆိုအေလီယာကချက်ချင်းပဲ
အာဟမင်းထံသို့သွားလို့ချက်ချင်းပြောပြီအာဟမင်းထံသို့သွားလို့ဘာပြောရမလဲမိုးရွာ၍စီတားမြီစိုးရင်စရာရှိတော့ကြောင့်မင်းကြီးပြင်စေပြန်ပြီးအကြောင်းရှောက်ထားလို့မှာလိုက်တယ်မကြာမမြင့်မီမိုးကောင်းကင်သည်မိုးတက်မုန်တိုင်းနဲ့ပြင်းမဲ၍ပြင်းစွာမိုးရွာ၏အာဟဒီရဲ့ယထာစီ၍ရေစရီလမ်းမျိုးတို့သွား၏တဲ့အဲကြောင့်အိန္ဒိယဘာပြောပြီးလဲဆိုမိုးရွာ၍စီတားမြီတတိတယ် လူလက်လောက်ပဲမြင်တဲ့မိုးတိမ်ကိုတွေ့တာနဲ့အေလိယာချက်ချင်းပြောတယ်မကြခင်မိုးအကြီးကျယ်ရွာတော့မယ်ဘလောက်ရွာမလို့ဆိုငါတို့တော့အစီအတာဖြစ်စီနိုင်တယ်အဲ့ဒီအရှိန်တစ်ခုနဲ့မိုးရွာသွန်းတော့မယ်အေလိယာကမိုးရွာမယ်အကြောင်းပရောဖက်မပြုခင်အေလိယာဟိတ်မိုးရွာပြီးတော့ငါတို့တားတော့အဲ့ဒီမိုးရွာမယ်ပရောဖက်စီကိုမစေလွတ်ခင်မိုးတိမ်ကိုသူစောင့်တယ်မိုးတိမ်ရတယ်ဘာရှိလဲဆိုတော့သူကစိုက်ရှ
ရာဒီလူလက်လောက်ပဲရှိတဲ့မိုးတိမ်တတိလေးရာဘုရားရဲ့ဘုံတော်ဒါပေမဲ့ဘုရားရဲ့ဘုံတော်ကစိုက်ရှိတယ်အဲ့ဒီကဘုရားကိုသိကျွမ်းတဲ့ပညာဆိုတာစိုက်ရှိတယ် measure ရှိတယ်မဘုရားကျွန်တော်တို့ကို 100% 100 plus တိဘုရားဖြည့်ကြတာကျွန်တော်တို့တိုင်းလို့မရတဲ့ဒီဘုရားသခင်ပမာဏအများကြီးမိုးတိမ်ကိုဘုရားစိုက်ကိုတတိလေးမဟုတ်စိုက်ကိုကြီးကြီးပေးကြတာကျောမိုးတိမ်ရဲ့စိုက်ကလူလက်လောက်ပဲရှိတယ်ဒီနေ့တင် encounter ဖြစ်တဲ့မိုးတိမ်ကတည်တည်လေးဖြစ်ရင်ဖြစ်ပဲဖခင် increase လုပ်ပေးခြင်း။အေလိယားကမိုးတိမ်တည်တည်လေးကိုယုံကြည်ခြင်းနဲ့ခြေလှမ်းလှမ်းတော့မိုးတိမ်က increase ဖြစ်လာတယ်။မိုးတိမ်ကတိုးလာတယ်။မိုးတိမ်ကပွားလာ။မိုးတိမ်ကကြီးလာ။မိုးကလည်းအကြီးကျယ်ရွာလာတယ်။အဲတင်းဘဝမှာဖခင်ရဲ့ဘုန်းတော်ဟာစက်ကြီးလာဖို့အတွက်ဖျားရဲ့အလုတ်လုတ်ခြင်း movement ကြီးကပိုကြီးလာဖို့အတွက်လှုပ်ရှားမှုကြီးကကြီးလာဖို့အတွက်ကျွန်တော်တို့မလုပ်ဖို့လို့လဲအဲ့ဒီမိုးတိမ်တေးသေးလေးအပေါ်မှာကျွန်တော်ပါတနာလုပ်တတ်ဖို့လို့လက်တွဲတတ်ဖို့လို့ပါတနာလုပ်တယ်အတူတူရှောက်လန်းသွားလာတတ်ဖို့လို့ကျွန်တော်အစ္စရေးလူမျိုးတွေကဂန္ဓာရတော်ထဲမှာနေတဲ့အခါဘာလုပ်ရလဲဆိုမိုးတိမ်ရဲ့အချက်ပြရတာကိုစောင့်ရတယ်မိုးတိမ်မရွှေ့ရင်သူတို့မရွှေ့မိုးတိမ်ရွှေ့မှသူတို့ရွှေ့မိုးတိမ်ရရက်ပြီဆိုတာနဲ့အစ္စရေးတနိုင်ငံလို့အစ္စရေးလူမျိုးတန်းတဲ့ကြီးအားလုံးကအဲ့မှာသူတို့အိမ်ဆောက်တယ်။အတိတ်ကသူတို့အိမ်သူတို့တဲသူတို့ရဲ့ဌာနေကိုမိုးတိမ်ရှိတဲ့နေရာမှာပဲဆောက်တယ်။မိုးတိမ်ရနေရာပြောင်းပြီဆိုတာနဲ့သူတို့လိုက်တယ်။တင်းဘဝကလည်းလေမိုးတိမ်နဲ့တွားတက်ဖို့လိုတယ်။နောက်ကျွန်တော်တို့ကမှာမိုးတိမ်နောက်တော့လိုက်ချင်းဆိုတဲ့ဟာကိုသဘောပေါက်ပါတယ်။အတိတ်ကဒီနေ့ဒီနေရာမှာရှိတဲ့မိုးတိမ်နဲ့အဲ့ဒီမိုးတိမ်ကဒီနေ့ရွေ့သွားပြီဆိုတဲ့အတိပ္ပယ်ကငါတို့ဒီမှာဆက်နေလို့မရတော့ဒီမှာဆက်နေခဲ့ခြင်းကငါတို့ကအရင်ဘုန်းတော်ထဲမှာနေတာဖခင်ကျွန်တော်တို့ကိုဒီနေ့ရဲ့ present truth ဒီနေ့ရဲ့ကာလရဲ့ဘုန်းတော်ထဲမှာဖခင်ကျွန်တော်တို့ရောက်လာစေခြင်းတယ်ဒီနေ့ဒီကာလမှာရှင်သန်ရမယ်ဖခင်သခင်ရဲ့ revelation ဘုန်းတော်နဲ့တွားဖို့လိုတယ်ဒါကြောင့်မလို့ဖခင်ကပြောလဲမိုးတိမ်နောက်ကိုလိုက်ပါမိုးတိမ်နဲ့မိတိုင်အားဖြင့်ဘုရားအစ္စရေးတွေကိုခီးခေါ်သွားတယ်။တင့်ဘဝကိုဘုရားမိုးတိမ်နဲ့ခေါ်သွားခြင်းနဲ့အဲ့ဒီပြတင့်ရဲ့ဘဝကမိုးတိမ်ရဲ့ဆိုင်းကိုစောင့်ရမယ်။မိုးတိမ်မရွေ့ရင်ငါလည်းမရွေ့ဘူး။မိုးတိမ်ရွေ့ရင်ငါရွေ့မယ်။အေလိယမိုးတိမ်မလာရင်ငါဆက်ဆုတောင်းမယ်။မိုးတိမ်လာရင်ငါပရောဖက်ဖြစ်မယ်။မိုးတိမ်မလာရင်ငါဆုမတောင်းမိုးတိမ်လာရင်ငါမီရာကယ်လုပ်မယ်။ဟာလေလုယ။မိုးတိမ်မလာရင်ငါမီရာကယ်မလုပ်ဘူး။မိုးတိမ်နဲ့မှငါမေရီကယ်လုပ်မယ်အတိတ်ကဘာအေလိယားဘုရားမှာမိုးတိမ်ကိုသူစောင့်တယ်ဟာကျွန်တော်တို့ဘုရားမှာအရင်တော့ယုံကြည်ခြင်းနဲ့သွားတယ်နောက်ပိုင်းမှာမိုးတိမ်နဲ့သွားတတ်တယ်ဘုန်းတော်နေပေမှာနေပြီးတော့ဘုန်းတော်ကရုပ်တရက်ရောက်လာပြီးတော့ဂျောရှွာအေးဒီနေရာမှာနမိတ်လက္ခဏာအခုတထောင်ဖြစ်မယ်လို့ကြီးညာလိုက်ဆိုရင်ကျွန်တော်အလုပ်ကဟာဘုရားမျက်မှောက်တော်ရောက်နေပြီကျွန်တော်အလုပ်ကနမိတ်လက္ခဏာတထောင်ဖြစ်မယ်ဖုန်းဆိုနမိတ်လက္ခဏာတွေလူတွေစဖြစ်ပြီမိုးတိမ်မရှိတော့တော့ကျွန်တော်တို့ရဲ့အတိနောက်ကိုကျွန်တော်တို့လိုက်တယ်။ ఓ ဟိုလူကဆူတောင်းခံ။အာယေရှုနာမ၌ဆူတောင်းပြီ။အာဒီလည်းညောင်းလေ။တောက်တယောက်ဆူတောင်းကယေရှုအရင်တော့ဆိုရင်ကျွန်တော်မလေးရှားမှာဆူတောင်းဆိုလူတွေက queue လုပ်ထားတာ။တန်းစီပြီးအရှိစီတို့စီစီဟိုအလူပေးရင်တန်းစီပြီးစောင့်တယ်လို့ပဲအဝေးပဲ။ဟိုတယ်မှာလုပ်တဲ့ဟာ노တာမှုတစ်ခုမှာဆိုလို့ရှိရင်လူတွေကဝေးတန်းစီပြီးစောင့်။ကျွန်တော်ကအရှိရတယောက်ဘာယောဂါရှိလဲကျွန်တော်မကြည့်။အနောက်ကလူဘလောက်ကြံနေလဲပဲကျွန်တော်ကြည့်။ဟာညောင်းနေဒီမှာဘာသာဟာလူကလည်းမကုန်သေးဘူး။တက်တိုးလာတယ်လို့ပဲဆူတောင်းနေရင်လည်းပြောက်တာမြင်တော့ထက်ခေါ်လာတာထက်ခေါ်ကျွန်တော်ဟောတော့ကြည့်လူတွေကမကုံတော့ဟာအားလည်းကျွန်တော်ကတယောက်တော့အားလည်းဘာလူကလည်းပြီးတော့တော်တော်နဲ့မပြီးမယုံကြည်သူတွေဆိုတော့နတ်ဆိုးတွေကလည်းထွက်နတ်ဆိုးကတယောက်ထွက်ကျွန်တော်မှအားလည်းညောင်း
ချို့ဆိုလို့ရှင်မွေးငါသူကတရားဟောပွဲပြီးတော့မွေးငါစားမယ်ညမှာတော့မစားဘူးဒီမှာလာတန်းစီတော့ကျွန်တော်ကဟာဟိုဗိုလန်တီးယားတယောက်ပြောဟေးမွေးငါနည်းနည်းခေါ်စားဦးမွေးငါမစားတော့ဒီမှာတန်းစီနေဒီမှာအာရီညောင်းလေနော်အဲ့ဒါပါလဲဆိုကျွန်တော်တို့ရဲ့ဘဝမှာမိုးတိမ်လို့မစားတော့ကိုပြင်မဲတယ်မိုးတိမ်စားအောင်ပြီးတော့မိုးတိမ်ဒီချိန်မှာဘာလုပ်ချင်လဲမိုးတိမ်ဒီချိန်မှာဘာပြောချင်လဲမိုးတိမ်မစားရင်တော့အလူအရန်ပြင်မဲနေယေရှုနေ့ရက်မှာလည်းဒါပဲယေရှုနေ့ရက်မှာမိုးတိမ်ဖျားရဲ့ဘုံတော်နဲ့သူ့ကိုလှုပ်လို့တခါမေရကယ်ကမြန်တယ်ပေတရုနေ့ရက်မှာလည်းဖျားဘုံတော်ကိုစောင့်လိုက်တဲ့ခါမှာမေရကယ်ကပေတရုယေရုရှလင်ရောက်နေပြီဟေးဆိုရင်လူတွေအကုန်လုံးကယေရုရှလင်အကုန်လုံးအိမ်မှာယောဂါတွေပြောက်ဘယ်သူမှပေတရုဆုမတောင်းဘူးအာမင်အာမင်ဟာလေလုယာနောက်ဆိုအဲ့လိုဖျားမှာလေဟာပေတရုရန်ကုန်မှာဟေးဆိုရင်ရန်ကုန်ကဟီလင်းဖြစ်သွားတာဟာလေလုယာဟာပေတရုကနေပြည်တော်မှာဟေးဆိုပေဟိုးဆိုနေပြည်တော်ကြီးကကျမ်းမာသွားတာမျိုးဖျားခင်အဲ့ဒါမျိုးဟာပေတရုထိုင်းရောက်နေပြီဟဲ့ပေတရုကဘန်ကောက်ရောက်နေပြီပေတရုကချင်းမန်ရောက်နေပြီပေတရုကစင်ကာပူရောက်နေပြီဟာပေတရုကဂျပန်ရောက်နေပြီတိုကျိုရောက်နေပြီ United States ကိုရောက်နေပြီဟာပေတရုကဟို Australia ရောက်နေပြီဟာပေတရုက New York မှာဟေးဖျားသခင်အဲ့လိုလုပ်ချင်တာဖျားအဲ့လိုမျိုးသူ့ရဲ့သူကပုံမြန်တဲ့ခုနပြောသလိုယောဂါကြီးပြဿနာတွေတောင်မှ तू က upgrade လုပ်လိုက်တာကျွန်တော်တို့အထဲမှာရှိတယ်ဖျားနဲ့သွာလာခြင်းကဒီတိုင်းပဲလွန်ခဲ့တဲ့10နှစ်ကအမှုတော်ဆောင်ကြီးရတယ်ဒီလိုပဲမြန်လည်းမမြန်လာဘူးပို့တကိုးလည်းမပါလာဘူးအရင်အတိုင်းပဲအရင်လိုပဲယုံတော့ကျွန်တော်ကမနစ်ကယုံကြည်ခြင်းနဲ့ဒီနေ့ယုံကြည်ခြင်းတော့တူမှာမဟုတ်တော့အဲ့မနေ့ကအစီအစဉ်လေးမှာပါဝင်သွားရင်တော့သင်ကအရန်ကြံခဲ့ရဖြစ်တယ်။အာမင်။ဟာလေလုယာ။ပုံမြန်တယ်အခုက။ဘုရားသခင်ရဲ့အသုံးပြုမှုတွေရတယ်ပုံမြန်တော့။အာမင်။အဲ့တော့ဘုရားကဘာလုပ်လဲဆိုတော့ကျွန်တော်တို့မိုးတိမ်ရ။မိုးတိမ်ရအရင်တော့ဒီမှာရှိတော့ငါတို့ဒီမှာစကန်းချ။ဒီမှာအလုပ်လုပ်အောင်။အခုမိုးတိမ်ရပြောင်းပြီးရဆိုရင်ဆက်လို့နေတော့။အရင်တမန်တရားတွေမှာမနေတော့ယခုတမန်တရားကိုလာမယ်။ဟာလေလုယာ။present truth ကိုလာမယ်ကျွန်တော်တို့ကအရင်တုန်းက expire food တွေကိုမစားတော့ present truth တွေကိုလာမိုးတိမ်ရရွေ့သွားပြီငါတို့ present truth တွေကိုသွားယခုတမာတရားကဘာလဲယခုတမာတရားကဒီလိုယုံစေခြင်းနဲ့ဒီတိုင်းသမိတ်လက္ခဏာဖြစ်မယ်လို့ပြောတယ်ဒီတိုင်းဖေကငါလုပ်မယ်လို့ပြောတယ်အဲ့ဒီအတိုင်းယုံသွားတယ်တကယ်မှာ smith wigger ဘောကိုအာယူရုပ်မှာပေါ့အင်္ဂလန်မှာဖြစ်တယ်သူတရားဟောတော့ရဲတွေကတားတယ်smith wigger ဘောလက်တင်လို့အနာပြောက်ရင်းနဲ့တနိုင်ငံလုံးနဲ့ယုံကြည်သူဖြစ်တော့မယ်တနိုင်ငံလုံးဟိုနိုးထတော့မယ်တဲ့လူတွေကနိုးထမှုဖြစ်မှာကြောက်တယ်အဲ smith wigger ဘောပြောနောက်တစ်ခါလူနာဘောလက်တင်ရင်မင်းတို့ငါတို့ဖမ်းမယ်အဖျားတကံပြောတယ် smith တရားဟောမရက်နဲ့ပြောလိုက်တယ်လူနာဘောလက်မတင်ဘူးအဲ့ဒါသူပြောတယ်တရားဟောပဲဆက်လုပ်တယ်ငါလူနာဘောလက်မတင်ဘူးအဖျားတကံပြော smith wigger ဘောလူနာတွေအပေါ်ထိမင်းလက်ကရောက်စရာမလိုဘူးကျမ်းစာထဲမှာနာတော်သူတို့ကိုလက်ကိုတင်ဆိုတာငါပြောတာဒါမဲ့လေပေါလုကအဝတ်ပို့ရင်လည်းအနာပြောက်တယ်ပေတရုအရေးလွန်မိုးတဲ့နေရာမှာလည်းအနာပြောက်တယ်စမစ်ကဒီချိန်မှာမြင်ပြောလိုက်တယ်ယောဂါဘယ်လောက်ဖြစ်မယ်လို့ပြောလိုက်တယ်နမိတ်လက္ခဏာဘယ်လောက်ဖြစ်မယ်လို့ကြေညာလိုက်ဆိုစမစ်ကစင်ပွားနေယောဂါဘယ်လောက်ဖြစ်ပြီနမိတ်လက္ခဏာဖြစ်ပြီဆိုအောက်မှာစေအောက်ကရှိသူတွေကယောဂါပြောက်သွားရဲတွေကတားလို့မရတော့အတူတည်တယ်စတိတ်စင်ပေါ်မှာဆိုလည်းပြောက်မှာပဲစမစ်ကိုအိမ်ထဲထည့်လည်းပြောက်မှာပဲဟာလေလုယာစမစ်ကိုဖမ်းလိုက်ရင်လည်းထောင်ထဲရနေအမေရိကန်လမ်းလို့ပါပဲပေတရုထောင်ထဲထည့်ထားတာသူကသူအမေရိကန်လုံးမဲ့ချိန်ကျတော့ကောင်းကင်တပံလာခေါ်ပါပြီးမှပြန်ထည့်ပြလိုက်ဟာလေလုယာတမန်တော်ဝိတုငါးမှာအဲ့တိုင်းဖြစ်ခဲ့ပေတရုတရားဟောမဲ့ချိန်မှာကောင်းကင်တပံလာခေါ်ပါတယ်ပေတရုတော့သူ့စကေဂျူးသူမမတ်မိပေတရုလည်းငါဒီနေ့တော့ငါနည်းနည်းနားရတာပေါ့ကွာဆိုပြီးတော့နားမလို့ပဲရှိသေးတယ်ကောင်းကင်တပံလာခေါ်ပါတယ်ပေတရုလည်းဘာလို့ပြန်လဲဗိမ္မာန်တော်မှာတရားဟောရမှာတော့သူလည်းသူ့စကေဂျူးပြန်စစ်တော့အာကျွန်တော်နေပဲကျွန်တော်ဟောရမှာသူပြန်ရောက်လာနော်အဲ့ဒီခန်းနေတော့မပါဘူးပေါ့ဒါနည်းနည်းထဲလိုက်အဲ့မှာပါလေပေတရုကဗိမ္မာန်တော်မှာတရားပြန်ဟောတယ်ဒါလည်းပြီးတာနဲ့သူများသူ့ပြန်လာဖမ်းသွားတယ်အဲ့ဒါလည်းဖမ်းခံသွားတာပဲသူသိတယ်သူဟောဖို့လိုရင်ကောင်းကင်တပံကိုယ်တိုင်လာခေါ်မှာဖြစ်တယ်အာမင်ဘာလို့ဆောက်လဲပေတရုဖခင်ရဲ့ဘုန်းတော်ဆောက်တယ်ဖခင်ရဲ့ဘုန်းတော်မှာဘုရားသခင်ရဲ့ကောင်းကင်တမန်ကိုယ်တိုင်ပေတရုကိုတရားဟောခြင်းလာခေါ်ထုတ်ပါပေတရုထောင်ချလို့ငါအရန်ခေါ်ခြင်းတွေပါအစုမဝါငါ့ကိုဂျောင်းလဲထည့်လာလားမရှိဟာငါ revival ချခြင်းပါလေဆိုမှတကမာလုံးမောက်လာပါမယ်ဆိုမှပဲကိုဗစ်ကလာဖြစ်တယ်အိမ်ထဲနေရတယ်အိမ်ထဲနေရတယ်ဆိုတာမရှိဘူးဘုန်းတော်နဲ့တွားရင်ပိုထိရောက်တယ်ဘုန်းတော်နဲ့တွားရင်ပိုနမိတ်လက္ခဏာဖြစ်တယ်ဘုန်းတော်နဲ့တွားရင်လူတွေပိုပြောင်းလဲတယ်ဘုန်းတော်နဲ့တွားရင်ဘုရားသခင်ကဒီနေ့ရက်မှာ तू လှုပ်ချင်တာ तू လှုပ်လိမ့်မယ်တင်ရဘုရားသခင်ကို
အရင် expire တဲ့ကိုပြန်မခေါ်ဝါနဲ့ဘုရားသခင်ကသူ့ဘုံတော်နဲ့တွားချင်တာသင် like ခဲ့ပါအာမင်တချို့ကဘုရားသခင်ကိုအရင်တော့မိုးတိမ်ရှိခဲ့တဲ့နေရာကိုဘုရားကိုပြန်ခေါ်တယ်ကိုတော့စင်ကြွားမှုပါဤရနိုင်တော့ဘုရားသခင်ကိုကျွန်တော်ပြန်ခေါ်โอ้สิ้นจั่วหมู่บาอะเนาะจรพระธิกินโหจรรู้ชื่อเนี่ยอายุเปลี่ยนขอเจอพระธิกินก็บอกงาไม่จั่วงาจั่วไม่เนี่ยเอาไม่ไล่งาจั่วไม่เนี่ยเอาไม่ไล่ล่ะแกมิ้นขอในเนี่ยมางาไม่นี่งาจั่วไม่เนี่ยเอาไม่ไล่แกโมติ่งเนี่ยตั้วจีนสุดาตินอะยินน้องอ่ะชื่อได้ยงจีจีนအရင်တော့တင်ကယောဂပြောက်ဖို့ဆူတောင်းရမယ်။ကောင်းကင်ဘုံ၌ရှိတော်မူသောကျွန်တို့ရဲ့အဖဘုရားခင်တည်းဆူတောင်းမယ်။ဘုရားငါအဲ့တိုင်းမလုပ်တော့ဘူး။ငါမင်းတို့နောက်ထပ် revelation ပေးခြင်းလေ။အဲ့ revelation ထဲမှာနေရင်ကျမ်းပါမယ်။အာမင်။ hallelujah ။ hallelujah ။ကျွန်တော်တို့ကဒီနေပယ်နဲ့လက်တွဲတက်ဖို့လိုတယ်ဆိုတာအလုံးနားလည်စေခြင်းနဲ့။အဲ့တော့အေလိယသဘောပေါက်တယ်။အေလိယကမိုးတိမ်တွေ့မှသူရွှေ့တယ်။မိုးတိမ်မတွေ့ရင် तू မရွှေ့ဘုံတော်ရောက်လာမှ तू စားရွှေ့နောက်တစ်ခုကဘာဦးကျန်တက်มาလဲဖျားသခင်ရဲ့ဘုံတော်မိုးတိမ်ဖျားသခင်ဝိညာဉ်တော်ကရေမျက်နှာပြင်ပေါ်မှာလှုပ်ရှားတယ်အဘိဓေယဖျားဝိညာဉ်တော်ဆိုတာနေရာတိုင်းမှာရှိတယ်ဒါပေမဲ့ရေမျက်နှာပြင်ဆိုတော့တခြားနေရာမှာမလှုပ်ရှားလို့ပေါ့ရေမျက်နှာပြင်ပေါ်မှာလှုပ်ရှားတာနေရာတိုင်းမှာလှုပ်ရှားရလို့မရေးထားဘူးရေမျက်နှာပြင်ပေါ်ဘာလို့ရေလဲဆိုတော့အဲ့တုန်းကကဘာကြီးကရေလွှမ်းမိုးနေတာကဘာမှာရေလွှမ်းမိုးခြင်းနှစ်ခါဖြစ်ခဲ့တယ်တစ်ခါကနော်အီလက်ထက်တစ်ခါကကဘာဦးကျန်းတက်နော်အီလက်ထက်တုန်းကရေလွှမ်းမိုးတုန်းကလူရှိတယ်ဒါပေမဲ့ကဘာဦးကျန်းတက်မှာရေလွှမ်းမိုးတုန်းကလူမရှိကဘာဦးကျန်းတက်အငယ်နှစ်ကအဲ့ဒါရေလွှမ်းမိုးခြင်းဖြစ်နေတာမြေကြီးဒီအစင်းတရံမရှိလွတ်လပ်လာဟာဖြစ်ဤဆိုတာတေချာပြန်ဖတ်ကြည့်ယေရမိအနာဂတိကျမ်းအခန်းကြီး၄အငယ်23မှာပြန်ဖတ်အငယ်23ကနေအငယ်26ပါအခုမဖတ်နဲ့နော်အခုမဖတ်နဲ့သိတယ်ကျိုးအရန်စာငတ်တယ်ဆိုတော့ဒီနောက်မှဖတ်နော်အရန်စာငတ်လုံးရင်ကျွန်တော်တို့လမ်းပြောက်တယ်ပါလဲဆိုလို့ရှိရင်အာဒံဆိုတာတော့ကဘာမှမရှိသေးဘူးကဘာဦးကျမ်းတစ်တုံးကအငယ်နှစ်တုံးကအာဒံမရှိသေးဒါပေမဲ့အဲ့ဒီတုံးကဘာဖြစ်ခဲ့လဲဆိုတော့ဖခင်ကမြေကြီးကိုအမျက်ထွက်လို့တဲ့မြေကြီးတစ်ခုလုံးဖျက်ဆီးပြီးတော့ရေလွှမ်းမိုးခြင်းခံရတယ်။အဲ့ဒါကြောင့်မလို့လွတ်လပ်လာဖြစ်တယ်လို့ရေးထားတာ။ကဘာဦးကျန်တစ်ကဖန်ဆင်းခြင်း။ကဘာဦးကျန်အငယ်နှစ်ကအခန်းငယ်တစ်ကဖန်ဆင်းခြင်းအခန်းငယ်နှစ်ကပျက်စီးခြင်း။ဖခင်အမျက်ထွက်တာ။ဖခင်ရဲ့အမျက်တော်ရှိမှကဘာကြီးကပျက်စီးနေတာ။နောက်ဆုံးတော့ရေလွှမ်းမိုးခံ။ယောဘဝိတ္ထုအခန်းကြီး38အငယ်25အရာဆိုရင်တော့ကဘာကြီးကရေခဲလို့ဖြစ်နေအဲ့ဒီဟာ။အဲ့ဆိုနေလည်းမရှိဘူး။နေအလင်းရောင်ရအလင်းရောင်ဘုရားဖျောက်ထားလိုက်တယ်။နေလည်းမထွက်ရဘူး။ယောဘကိုမှရေးလာတယ်ငယ်ငါးမှာ။နေလည်းမထွက်ရအောင်။ပေါင်မိုက်ကြီးဖြစ်။အဲ့တော့နေအပူချိန်မရှိတဲ့အတွက်အဲ့ညမှာဘာဖြစ်နေလဲဆိုတော့တကယ်ဒီပါလေအိုက်စ်လန်ကြီးလိုဖြစ်တယ်။ရေခဲကြီးပဲဖြစ်တယ်။အဲ့မှာဝိညာဉ်တော်ကစလှုပ်ရှားတာ။ဒီရေမျက်နှာပြင်ပေါ်မှာလှုပ်ရှားရဆိုတဲ့အတိတ်ပဲ။ဒီကဘာပေါ်မှာလာလှုပ်ရှား။တခြားဂျိုတွေရှိတယ်။ကဘာမဲရှိတာမဟုတ်အခြား planet တွေရှိတယ်။မဲအခြား planet မှာဝိညာဉ်တော်မလုပ်ရှားဘူး။ဒီကဘာမာလာလှုပ်ရှားတဲ့ချင်းဘုရားသခင်ကစပြီးတော့ creation စလုပ်တယ်။ဖန်ဆင်းခြင်းနေစခြင်း။အဲ့တော့ဘုရားသခင်ကိုယ်တိုင်ကသူဘာလုပ်လဲ။ဘုံတော်နဲ့အလုပ်လုပ်တယ်။အာမင်။ဘုရားသခင်ကိုယ်တိုင်ကအလင်းဖြစ်စေဆိုတာဘယ်အချိန်မှာစခြင်းကြလဲဆိုတော့ဝိညာဉ်တော်လှုပ်ရှားတဲ့ချိန်မှာ။အဲ့တော့ဘုံတော်ဆိုတာကဘုရားသခင်ရဲ့မျက်မှောက်တော်ဝိညာဉ်တော်ဆိုတာနေရာတိုင်းမှာရှိတယ်။အဲ့လှုပ်ရှားမဲ့အချိန်ကိုစောင့်ရမယ်။အာမင်တခါလေတင်စိတ်မရှိဘူးဖခင်ကိုမဆောင်ဘဲတရားငါရှိသမျှလူတွေလူနာတွေလိုက်ပြီးတော့ကွာမြို့ထဲသွားဆူတောင်းမယ်ကွာအေးဝံဂလိလိုက်ခေါ်မယ်ကွာဖခင်အလုတ်လုတ်မဲ့ပုံစံကိုမဆောင်ဘူးဖခင်အလုတ်လုတ်ချင်တဲ့ပုံစံပိုထိရောက်ပြီးပိုနိုးထမဲ့ပုံစံကျွန်တော်မဆောင်ရင်ကိုယ်တိုင်ထိတယ်ကျွန်တော်တို့တိတဲ့မိတ်ဆွေနော်ဟိုကျွန်တော်ကနေကျွန်တော်ဓာတ်ရိုက်တိတာတော့မဟုတ်ဘူးဟိုတဆင့်တိတဲ့မိတ်ဆွေဆိုလို့ရှိရင် evangelist ဧဝံဂေလိစိတ်အားအရမ်းကြီးတယ်ဒါမှမဟုတ်ကျွန်တော်တို့ကမိုးတိမ်နဲ့မသွားတတ်ဘူးမိုးတိမ်နဲ့မလိုက်တဲ့အခါမှာစိတ်အားအရမ်းကြီးပြီးတော့ကိုဗစ်နဲ့ဆုံးသွားတယ်နော်ဘာဖြစ်လဲဆိုတော့ဒီပုံစံကသွားဆူတောင်းမယ်ဒီလိုဆူတောင်းမယ်ငါဧဝံဂေလိခေါ်တာတော့ကောင်းပါတယ်ဘုရားသခင်ကကျွန်တော်တို့အားဖြင့်လူပေါင်းတန်းချီကယ်တင်ခြင်းရစေခြင်းတခါလေတယောက်ပဲပြောင်းလဲလိုက်တယ်ကိုလည်းကိုဗစ်နဲ့ပြောပြီးဆုံးသွားဆိုတော့မကမတန်ဘူးဖြစ်တယ်။ဒါမင်းဘုရားအတန်အရေးကြီးတာအရေးကြီးက
အလုတ်ကအရင်ပြတချို့ကအခုကာလာကြီးအမှုတော်ဆောင်တွေပါစတာတွေအီဗန်ဂျယ်လစ်တွေအထဲမှာကိုကိုကိုမလုံခြုံတော့ဟာဆိုလက်စွမ်းမပြရအရင်တော့စတိတ်ဆင်နဲ့စိတ်ချင်းပေါ်တဲ့မိုက်ကင်ရဲ့သူကအခုချိန်မှာဘာမလုပ်ရတော့လူတွေရှိမှဘာပြောဓမ္မကြီးပါလေတင်ကျင်တယ်ပြကျင်တယ်ငါလုံနေတယ်ငါသွားနေတယ်ငါပေးနေတယ်ငါထွက်နေတယ်ခကြီးထွက်နေတယ်ငါလူနေတယ်ငါအမေရိကန်လုံနေတယ်တခုပြကျင်တယ်ကိုကိုကို insecure ဖြစ်သွားတဲ့အခါမှာသူကဘာဖြစ်တော့လဲဆိုတော့ဘာပဲပြပြကိုယ့်ထဲမှာမလုံခြုံမှုတွေခံစားပြီးတော့ထားလုပ်လိုက်တယ်ထားလုပ်လိုက်တော့လမ်းမအောင်အဲ့လိုပြောလို့မလုံရဘူးလို့ကျွန်တော်မပြောဒါပေမဲ့မိုးတိမ်နောက်လိုက်ရတယ်မိုးတိမ်ကဘယ်လိုရွှေ့မှာလဲဒီချိန်မှာမိုးတိမ်ဘယ်လိုပုံစံလုပ်ချင်နေတာလဲအာမင်အာမင်အာမင်နားလည်မယ်လို့ယုံကြည်တယ်မိုးတိမ်နောက်လိုက်ပါဒီကာလမှာဟဲ့ငါအလုပ်လည်းမရှိဘူးအရင်ကဆိုငါဝင်ငွေလာစင်ဒီကာလဆိုအရင်ဝက်ဟဲ့မိုးတိမ်နောက်လိုက်ပါပတ်စံဘယ်လောက်ဝင်လဲရအဲ့ဒါမိုးတိမ်ရွှေ့နေတာပေါ့မိုးတိမ်ရွှေ့တဲ့နောက်ကိုလိုက်မိုးတိမ်ရွှေ့ရတခါကျကိုကိုမလုပ်ဘူး။ငါတခါတကောင်ကငါဘာလည်းမလုပ်ပါလား။ဘလို့ဘာမလုပ်ခိုင်းနိုင်ဘာမလုပ်နဲ့။အေးလီရှဲတနိုင်ရလုံးအစာခေါင်းပါလေ။အေးလီရှဲအတန်မထွက်။အေးလီရှဲဒီခေတ်မှာအတတ်မရှင်တာကျေးဇူးတော်မဟုတ် Facebook မှာပါလာပြီအေးလီရှဲ။အေးလီရှဲဘာလုပ်နေလဲ။တနိုင်ရလုံးငဲ့နေပြီလေ။ရောဂါတွေကူးနေပြီလေ။အေးလီရှဲအိမ်ထဲမှာဘာလုပ်နေလဲ။ဘယင်ကိုယ်တိုင်နောက်ဆုံးလာတွေ့။ဘယင်ကိုယ်တိုင်အေးလီရှဲလာပဲဘာလုပ်နေလဲ။အေးလီရှဲအိမ်မှာကလထိုင်ပုံမှာပဲဇိန်နဲ့တပည့်တွေနဲ့အဲမိမိတာလားဖွဲ့အဲ့ဒါနဲ့အေးလီရှဲရှီရောက်လဲတာအေးလီရှဲပြောလိုက်မနဲ့ပြန်နေဒီချိန်ရောက်ဂျုံမုံညက်တဲ့စိတ်ငွေကြမယ်ဖျားဘုံတော့ဘိုးတိန်ကရွှေ့တာနဲ့မနဲ့ပြန်ဆိုတာနဲ့မေရိကယ်ပဲဖျားမိုးတိန်မရွှေ့ပဲနဲ့သွားနေရင်သူ့ဘာလူလူတွေမှာပေါအောင်မှာသူ့ဘာလူလူတွေမှာဂေဟာစီပဲလူမှာမဟုတ်သူ့ဘာလူမှာမိုးတိန်ရွှေ့တဲ့နောက်ကိုအေးလီရှဲလိုက်လဲလိုက်ပါအေးလီရှဲမနဲ့ပြန်နေဒီချိန်ဆိုဂျုံမုံညက်တဲ့စိတ်ကငွေတစ်ချက်ဆိုအယံမြန်ဘုံတော်နေပေမှာ speaker ရမ်းမြန်တယ် tomorrow this time မနက်ဖြန်ဒီချိန်ကပြောင်းပြီတနိုင်ငံလုံးအပြောင်းလဲဖြစ်ပြီဟာအရင်ခါတည်းကကျွန်တော်တို့ကအဲ့ဒါကိုမဆောက်ဘူးကျွန်တော်တို့ဘာပဲလဲကျွန်တော်တို့ဖြစ်စေချင်တာကျွန်တော်တို့တစ်ခုခုအထဲမှာဟိုလူတွေဘာလို့ဒီလိုကြီးမြင်နေမလားမသိဘူးဟဲ့ငါဘာမှလည်းမလုပ်ငါကြည့်ရငါမိသားစုတွေရှိမှလည်းကြည့်မကောင်းဘူးကွာငါအင်္ဂလိပ်စရာပြပြီးငါနည်းနည်းထွက်မယ်ကွာငါတခုခုတော့လုတ်ပြရမှာဖြစ်မယ်ကွာငါတခုတော့တရားလေးပါလေးထုတ်ဟောမှာဗျာမိုးတိမ်အောင်မလိုက်ရင်အားလုံးဟာပင်မန်းနဲ့အချီးနှီးဖြစ်တယ်မိုးတိမ်နဲ့သွားအောင်အာမင်ကိုကိုကိုပြောအောင်ငါမိုးတိမ်နောက်လိုက်ရမယ်အာမင်ဒါဆိုမိကုန်မိချင်တင်ခုမိုးတိမ်နဲ့သွားနေလားအာမင်တင်ခုမိုးတိမ်နဲ့သွားနေမှတော့ယုံကြည်တယ်ဟာလေလုယာhallelujah တဲ့မိုးတိမ်နဲ့ရွှေ့နေတယ်။ကြာတင်ကိုကို guilty မဖြစ်မကောင်းငါဒီလိုကြီးလောက်နေတာမမိုက်ဘူးထင်တယ်။မဖြစ်ဘူး။အေးစေပဲ။အေးစေပဲ။ Amen ။ဒီခါလေးကျွန်တော်တို့အမှုတော်ဆောင်တယောက်ဖြစ်လာတဲ့ခါမှာ Prophet Joshua A Ministry အဲဘာဆို TV Joshua ကိုတတိသဘောကျပြီးတော့ live လုပ်ချင်တယ်။ Prophet Joshua A Apostle Joshua A Apostle Prophetဒေါက်တာ Reverend Joshua E ဆက်ကြတကယ်ကျကျွန်တော်တို့ကစိတ်အရန်စောတယ်ဒါနဲ့ကျွန်တော်တို့ကအရန်ဆက်ဆက်ချင်းပြောင်းနေတဲ့ချိန်မှာ American Man တွေကိုအရန်ယူတယ်ဘာမှမလုပ်ပါအမေမိုးတိမ်နောက်လိုက်ရတယ်မိုးတိမ်ရကျွန်တော်ကို The Cyber School တဲ့ကိုခေါ်ပါပြေးကျင်တာနတ်စိုးနေထုတ်ကျင်တာနတ်စိုးရနေမျိုးလူစိုးရနေတွေ့ဟာလူတွေကအတကုံစိုးလူတွေကအတကုံထင်းရခက်တယောက်မှလည်းကျွန်တော်ကိုမလေးစားအကျွန်တော်မှအရန်ကနောက်ပိုင်းကျလည်းနတ်ဆိုးတွေနဲ့ထပ်တွေ့ရအဲ့ဒီအရည်ဖျားစကံကျွန်တော်နတ်ဆိုးတွေကိုဘလို့ကင်ရလဲနောက်ဆိုရင်လူဆိုးတွေကလည်းဆိုးတဲ့သူတွေကလည်းကြောင်းပါဖျားဘုံတော်ကြောင့်ကျွန်တော်တို့ကကြောက်ပါကြနောက်ဆိုနတ်ဆိုးတွေကလည်းဖျားဘုံတော်ကြောင့်ကျွန်တော်ကြောက်ပါအဲ့ဆိုလူဆိုးရောနတ်ဆိုးရောတွဲပြီးတော့ဆရာကျော်ရွှေအေးဆိုတာနဲ့နတ်ဆိုးကတစ်ခါထွက်သွားကျော်ကျွန်တော်လှမ်းခေါ်ဆရာနတ်ဆိုးကြီးမငြိမ်ဘူးမငြိမ်အမြန်လာပါအဲ့ကျွန်တော်အမြန်ပြေးရကြောင်းပါပေါ့ကျွန်တော်ရောက်ပြီဆိုတာ ਨੇ မဲ့သူကတွဲပြီးတခါလေးကြောက်တာဟာဆရာဂျောရှွာကြီးမလာနဲ့မဲ့သူကတခါလေးညိမဲ့သူကြီးလေဖျားသခင်ဘလို့နေထုတ်လဲအငါယောဂာညင်းချင်းဘလို့လုံးမလဲစိုးတဲ့သူတွေဝိညာဉ်စိုးမောင်မိုက်တကူရဲ့အချီအနှောင်ခံရတဲ့သူတွေကိုလည်းဘလို့ကယ်ထုတ်မလဲဖျားကျွန်တော်တို့ကိုမိုးတိမ်နေတကွာတင်သွားပြီဟဲ့ကျွန်တော်တို့ကတခါလေးကြိုက် titles ကြိုက်တယ်profile ใจ profile เนาะကျွန်တော်တို့အရန်လူသိများစေခြင်းလေ big minister ဒီတယောက်ဖြစ်ခြင်းလေ mighty man of god ဒီအရန်ထားဖြစ်ခြင်းလေ
အဲမိုးတိမ်တော့မလိုက်ဘာဖြစ်သွားလဲဆိုတော့စောစောစီးစီးဘာမှဘုရားသခင်တင်ပေးတာတွေမခံယူဘဲနဲ့စောစောစီးစီးလဲကြကုန်တယ်ကျွန်တော်ဥပမာပိုနှိမ်ချပြီးတော့မိုးတိမ်တော့လိုက်တဲ့ဟာပိုထိရောက်လိမ့်မယ်ပိုပြီးအောင်မြင်လိမ့်မယ်ပိုနှိမ့်ချပြီးတော့မိုးတိမ်တော့လိုက်ဘုရားအသင်ကိုပို့ပြီးတော့အသုံးပြုလိမ့်မယ်အာမင်စိတ်ဆန္ဒလုံးဝမစောဘဲနဲ့အေးအေးဆေးဆေးဒီကာလပို့ဆိုးတယ်ဒီကာလဘုရားအသံမကြားလို့မရဘူးဒီကာလမိုးတိမ်နေမသွားလို့မရဘူးဒီကာလမှာသင်စိတ်ဆန္ဒလောပြီးတော့ဘာလို့ business မရှိရ business တင်လည်းမရှိဘူးတကဘာလုံးရပ်ခံရတာမကြာခင်မှာထပ်ပြီးတော့ company တွေကထပ်ပိတ်ခံရမှာ prophecy ရော prophecy ရောအခုကတော့ prophecy ရ fulfill ဖြစ်နေပြီဆိုတော့ကျွန်တော်အခြေအနေရအခြေအနေအရအခုအချိန်မှာ COVID-19 နဲ့ရောဂါပိုးကြောင့်ကမ္ဘာမှာ business တွေတော်တော်များများကထပ်ကိုရပ်ရအောင်မှာအခုလှုပ်ရှားသေးတယ်အခုက COVID-19 ရောဂါအရင်ထက်ကျန်းလာတာဟုတ်အရင်ကျတော့လက်ကလေးစုပ်ပြီးတော့မတ်စ်လေးအုပ်ဝင်သွားရင်လုံခြုံပြီးတော့အလုပ်ဒီပါလေးဆင်းကြတယ်အခွက်မရတော့အခွက်လူတွေကတိတယ်တကယ်တိတယ်ဟာဆိုပြီးတော့လူတွေကဟာတကယ်ကြီးတိတာပါလားဟာဆိုတော့လူတွေကလည်းပို့ပြီးတော့အလုပ်တွေကပို့ပိတ်ကုန်တယ်ကမ္ဘာမှာကုမ္ပဏီတွေကပို့ပိတ်ကုန်တယ်အလုပ်တွေကပို့ရပ်ကုန်တယ်ဘာဖြစ်လာလဲဆိုလို့ရှိရင်လူတွေတိပြီငါကုမ္ပဏီငါစီးပွားငါလုပ်ငန်းဘာမဆိုမိုးတိမ်နေငါသွားမယ်ငါဆန္ဒမစိုးတော့ငါမလို့ဒီကာလဘုရားဘာလုပ်ချင်တာဒီကာလဘုရားငါနဲ့အတူဘလို့လုပ်ပြီးတော့ငါ့ကိုသူဘလို့ကောင်းကြီးပေးမှာလဲမိုးတိမ်နဲ့အားလုံးပဲသွားရအောင်လမ်းမမပါစေနဲ့မိုးတိမ်နောက်လိုက်ရမိုးတိမ်မရွေ့ရင်ငါလည်းအစ်စေးပဲမိုးတိမ်မရွေ့ရင်ငါဆက်ဆူတောင်းနေမယ်မိုးတိမ်ရောက်လာဖို့ငါဆူတောင်းမယ်ဘုရားသခင်မလို့ရင်ငါဘာမှမလုပ်ဘူးဟာလေလုယာအာမင်အာမင်အာမင်နောက်ကကျမ်းစာတစ်ပိုက်ကိုကျွန်တော်တို့ကြည့်ရအောင်ရှင်ယောအာရှင်ယောရဲ့အခန်းကြီးငါအငယ်တစ်ကနေရှစ်ယောဟန်ငါမှာဘာဝဉ္ဇဉ်တက်မှာခုနကဘာဖြစ်လဲဖျားဝိညာဉ်တော်လှုပ်ရှားတဲ့အခါအဲ့မှာနမိတ်လက္ခဏာဖြစ်တယ်မိုးတိမ်မလှုပ်မရှားမခြင်းဝိညာဉ်တော်မလှုပ်မရှားမခြင်းဖျားသခင်က prophet မပြုလုံးဝမကြည်ညာဘူးအလင်းဖြစ်စေလို့လုံးဝမကြည်ညာဘူးဒါကြောင့်တစ်ဘဝမှာ miracle တွေကဘေးချိန်မှာမြင်မလဲမိုးတိမ်ရောက်တဲ့ချိန်မြင်မယ်ဖျားဘုံတော်ယောဟန်ခန်းကြီး9မှာအခန်းငယ်7ထိုနောက်မှာယူဒပွဲခံစီယေရှုသည်ယေရုရှလင်မြို့သို့ကြွတော်မူယေရုရှလင်မြို့၌တိုးတကားနားမှာဟေပြဲဘာသာစကားအဖြစ်ဘေသီဒရအမည်ရှိသောရေကန်ရှိ၏ထိုရေကန်သည်ကနားပြင်9ဆောင်နှင့်ပြည့်စုံ၏ထိုကနားပြင်တို့၌မျက်စိကန်ချိန်မစွမ်းကိုပိန်6မျက်စိကန်တဲ့သူလည်းရတယ်ချိန်မစွမ်းတဲ့သူလည်းရတယ်ကိုပိန်6တော်သူတဲ့နော်သူတို့မှာဆိုင်အနာယောဂဆွဲကပ်တော်သူများအပေါင်းတို့သည်ရေလှုပ်ရှားခြင်းကိုမျှော်လင့်၍နေကြ၏အဲ့မှာဘာဖြစ်လဲဆိုတော့သူတို့ဘာကိုမျှော်နေလဲရေလှုပ်တဲ့အချိန်သူတို့တော့ဘာကိုစောင့်လဲရေလှုပ်မဲ့အချိန်စောင့်တယ်သူတို့တော့မိုးတိမ်ကိုစောင့်တယ်ကောင်းကျင်တမန်ကရေကိုလာလှုပ်ရင်ဝင်လာနဲ့ကျမ်းပါပြီသူတင်းရဲ့ miracles ကဘေးချင်းဖြစ်မလဲဘုရားသခင်လှုပ်ရှားမဲ့အချိန်ရေးကြည့်တာအဲ့ဒီလှုပ်ရှားမှုအတွက်မိုးတိမ်ပေါ်လာဖို့မိုးတိမ်ထင်ရှားဖို့များများစွာတောင်းပါအဲ့ဒါနဲ့ဘာထားပါအဲ့ဒီ miracle ပြီးတော့ကျွန်တော်နောက်ထပ်ကျမ်းစာတစ်ခုကြည့်စေချင်တယ်နော်နည်းနည်းမြန်မြန်သွားလိုက်မယ်ဘုံတော်အကြောင်းပြောတော့အချိန်ကြီးကနည်းနည်းမြန်နေတယ် okay ပုံမှန်နိုင်တတ်မြန်တယ်အကြောင်းနည်းနည်းလေးသွားမယ်ဓမ္မရာဆိုရင်ဒုတိယဆောင်အခန်းကြီး9ဓမ္မရာဆိုရင်ဒုတိယဆောင်အခန်းကြီး9ဘုံတော်နေပေတော့ကျမ်းစာကြီးလည်းလှန်တာနည်းမြန်သွားတာပေါ့နော်အာချို့ဆိုရောက်ပြီတချို့ဆိုရောက်ပြီဘယ်လဲဆိုယောဟန်ချို့အခုမှယောဟန်ရောက်တာဆရာကဓမ္မရာဆိုရောက်သွားတယ်ချို့ဆိုရောက်ပြီပေါ့ခဏလေးကြာဆရာကျမ်းမိုက်လည်းမတူဘူးဘေးတူမလဲတင်းရယောဟန်ကကျွန်တော်ကဓမ္မရာဆိုရင်ဒုတိယဆောင်အခန်းကြီးကအခန်းငယ်ဘယ်လောက်လဲဆိုဓမ္မရာဆိုရင်ဒုတိယဆောင်အခန်းကြီးကအခန်းငယ်23မှာ23အလုံးအတူဖတ်ရအောင်23နော်23ချို့သိမကြားလိုက်လို့ကျွမ်းမမလို့လေဘောဗန်ကိုင်လာမကြားလိုက်ဘူးအဲ့ဒါ तू ရေးမလို့မရေးရသေးဘူးကျွန်တော်ရေးတဲ့အထိစောင့်ပြီးတော့ပြောပြီအားလုံးမြစ်တာလည်းပြောပြီးတော့ရေးတဲ့အထိတေချာအထိကြမကြားသေးဘူးအခိုင်ငယ်23ဖတ်ကြပါဒါဝိဒ်ဒီလည်းမေးလျှောက်တော့ထာဝရဘုရားကတက်တက်မရက်ရတယ်ဟာအုံမမသွားနဲ့ပုံစံပြောင်းတယ်တက်တက်မရက်ရတယ်သူတို့နောက်တော့ဝိုင်း၍ဩဇာတော်တစ်ဖက်၌ခြီးရမည်
ဘုရားကဘာလုပ်ခိုင်းလဲဆိုတော့ပုံစံပြောင်းခိုင်းတယ်ရန်သူတိတ်တိတ်မတိုက်နေတယ်အာကောတော့ကျွန်တော်က fighter တွေဂေါလိယတ်တောင်ခေါင်းဖြတ်တာဘုရားတိတ်တိတ်မရဘူးဒီတစ်ခေါက်တိတ်တိတ်မရဘူးသူမတိတ်နေဒီတစ်ခေါက်တိတ်တိတ်ရင်ဆိုင်မှုမဟုတ်ဘူး private ရင်ဆိုင်မှုဘုရားနီးလမ်းပေးပြီအခုကျွန်တော်တို့ကကျွန်တော်တို့ရဲ့အစွမ်းစားနောက်လိုက်ပါလားဘုန်းတော်နောက်လိုက်ပါလားဘုန်းတော်နောက်လိုက်ချင်ရင်တော့နှိမ်ချဘုရားရဲ့မိုးတိမ်ကဒီတစ်ခေါက်ကအတက်တက်မတိုက်ဘူးသူကနောက်ပြန်တိုက်ပါတက်တက်မတိုက်ဘူးပုံရှိုးွယ်ရှိုးတိုက်ပါအရေးကြီးကျွန်တော်ကစူပါဟီးရိုးလို့ကောင်းမဟုတ်ဘူးမိုးတိမ်နောက်လိုက်ဖို့ဖြစ်တယ်မိုးတိမ်နောက်လိုက်ရင်မာနတွေခွာခြားရတော့မယ်ဟာကျွန်တော်ကဖိုက်တာကိုတော့အရင်လိုသွားလို့မရအောင်ချစ်တဲ့တွေဝင်နေလို့တခါလေးလုံးခဲ့တာကလုံးလို့မရတော့ဒီတစ်ခေါက်ကအဲ့ဒါဂေါလိယတ်တုံးကပြောလို့ရတယ်ဒီတစ်ခါအိတ်သက်သက်ခံချက်ပြောလို့ရဒီတစ်ခါကတော့ဘုရားသခင်ကတက်တက်မတိုက်ရဘူးသူတို့အနောက်မှာဝိုင်းပြီးတော့ပိုးစာတော့ပိုးစာတော့တဖက်နိုင်ချီရမြည်နော်ဘုရားသခင်လမ်းကြောင်းပြောင်းခိုင်းတယ်အခိုင်ငယ်24မှာပိုးစာပင်ဖျားနိုင်စစ်ချီတန်ကိုကြားတော့ခါโอเคလမ်းကြောင်းပြောင်းပြီဆိုတာနဲ့ငါ့ရဲ့မိုးတိမ်ငါ့ရဲ့ view ဟာနောက်လိုက်ပြီဆိုတာနဲ့ဘာစကြားမလဲအတန်ကြားပြီအတန်စကြားပြီအာမင်ဘာကြားမလဲဆိုပိုးစာပင်ဖျားနိုင်စစ်ချီတန်ကိုကြားတော့ခါတဲ့ကြိုးစားလို့အိမ်မှာအတန်ကြားပြီစစ်ကြည့်တယ်ထိုကထာဝရဘုရားကြီးဖီလီတီတက်ကိုလုံးကြံခြင်းကသိရှိမှာကြွားသွားမယ်တဲ့အာမင်ဘုရားအဲ့ခါမှာကြွားတက်တက်တိုက်ရင်တော့ငါမကြွားအကွာကိုသွားခြင်းတော့သွားအရင်တော့လို့ evangelism လုံးခြင်းတော့လို့ miracle လုံးခြင်းတော့အရင်တိုင်းသွားခြင်းသွားဘုရားတော့ငါမင်းအဲ့လိုမျိုးမကြွားဘူးငါတက်တက်မလိုက်ဘူးငါအနောက်ကသွားမှာကျွန်တော်ကမိုးတိမ်နောက်လိုက်ဒါဝိဘုရားဘာလို့အောင်မြင်လဲမိုးတိမ်နောက်လိုက်လို့Hallelujah. မိုးတိမ်ကကွက်တီရှင်းပြီ။ကြည်တင်အခုချိန်မှာအရင် silent နေရတယ်။ The silent မဖြစ်ချင်ဘူး။ The အရင် silent မဖြစ်ချင်ဘူး။ဟိုတိတ်တိတ်လေးမနေချင်ဘူး။ဒါပေမဲ့ဘုရားသခင်ကတိတ်တိတ်လေးနေခိုင်းပြီးတော့မှဘုရား position ချလိုက်တယ်ဘုရားအတန်ထွက်စေချင်။လောကမှာယောဂပိုးနေတော့အဲ့တိုင်းပဲ။ Silent carrier ဆိုတာရှိတယ်။တိတ်တိတ်လေးတဲ့ဝါယောဂပိုးတွေကဘယ်ရောက်နေမှမသိဘူး။ပြီးကြမှာယောဂပိုးကပြောင်းသွားပြီဝုန်းဆိုပြီးတော့အကုန်လုံးကအဲ့မှာအလူလဲခံရတာ revival လဲဒီတိုင်းပဲဖြစ်တယ်노ထမှုလဲဒီတိုင်းပဲဖြစ်တယ်ဖရားရဲ့အလူလုံးမဲ့အရာတွေလဲဒီတိုင်းပဲဖြစ်တယ်ဖရားတင့်ကိုဒီ position ချနေတယ်အခုချိန်တင့် sign လုပ်နေမှာဖရား position လုပ်တင့်ဖရားပုံသွင်းနေတာဖရားတင့်ကိုစစ်သူရဲတယောက်ဖြစ်ပုံသွင်းနေမကြခင်မှာဖရားသခင်ကတတ်တော်ဆိုတာနဲ့ဝုန်းကနေပဲအချက်ပဲအာမင်အာမင် hallelujah အဲ့ဒီခါမှာဖျားတကယ်ပါပြောထာဝရဖျားဒီဖီလီတီတက်ကိုလောက်ကြံခြင်းကတင်းအရှိမှကြွသွားလိမ့်မည်ဟုမိန့်တော်မူသည့်အတိုင်းဒါဝိဒ်သည်ပြု၍ဖီလီတီလူတို့ကိုဂေဘာမြို့မှဒီဂါဇီရာမြို့တိုင်အောင်လောက်ကြံနေ၏တဲ့အနိုင်ရတယ်အောင်ပွဲခံခွင့်ရတယ်ကြောင့်အောင်ပွဲခံခွင့်ရဖို့အတွက်ကျွန်တော်တို့မိုးတိမ်နောက်လိုက်တတ်ပါလို့အားလုံးပြောချင်တယ်ဂီတာစစ်တိုက်ဖို့အတွက်လူတောင်းနဲ့ချီရှိတယ်လူပေါင်း2000 3000 လောက်ရှိ3000 လောက်ရှိလူပေါင်း3000လောက်ရှိတဲ့လူအကြီးအတွက်နဲ့ဘုရားရှင်ကပြောတယ်ဂီတာလူ short တယ်ဘုရား training ခုပြီးတခုခေါ်ပါအဲ့မှာပြုတ်ကြတယောက်ပြီးတယောက်ပြုတ်ကြ training တွေရတယ်ထူးထူးဆန်းဆန်း training တွေမဟုတ်ဒါ යි အခါတရားထိုးရမယ်ဒီအဲ့ဒါမ train ဘုရားဘုရားဒီကာလမှာ tower ဘုရားရဲ့စစ်တီတော်တွေကိုဘုရားက train နေအဲ့ training ကဒါ යි အခါတထောင်ထိုးရမယ်အာဘယ်လိုမျိုးလေ့ကျင့်ရမယ်မဟုတ်ဘုရားရှင်အခု train နေတဲ့ style မတူတဲ့ခုတင်အောင်ဖျားတခင်တင်းရဲ့ spirit ကို train နေတာတင်းရဲ့နာခံခြင်းကို train နေတာဒီကလာတင်ဘာမလုပ်ရသလိုခံစားတင်းအရန်တိုက်ချင်တယ်အရန်စော်ချင်တယ်ဘာမလုပ်ရသလိုပဲဘာမှကိုလုတ်ခွင့်မရသလိုခံစားနေရဖျားတခင်ရဲ့အချိန်ကိုစောင့်ပါဖျား तू train နေတယ်ပြီးတာနဲ့ဘာမှလည်းမဟုတ်နောက်ဆုံးလူဘယ်လောက်ကျန်ဆိုလူ300ကျန်အဲ့ဒီလူ300ကျတော့ဘာခိုင်းခိုင်းနာခံမဲ့300ဆိုဖျားတိုက်မဲ့ပုံစံကအခြားပုံစံသူတို့နားလေတဲ့ပုံစံမဟုတ်တဲ့အတွက်ဘာခိုင်းခိုင်းလုပ်မဲ့သူလို့လဲဘာမဆိုယုံမဲ့သူဘာမဆိုမယုံတဲ့ဖွဲ့ကြီးကပြုတ်ကျသွားပြီတဖွဲ့ပြီးတော့လူရဲများတယ်ဗျာအများကြီးနဲ့ဗျာအလုပ်လုပ်မှာမဟုတ်ဘူးဗျာတကယ်ယုံကြည်တဲ့သူတွေနဲ့အလုပ်လုပ်ပါဘာမဆိုနာခံမဲ့သူတွေနဲ့အလုပ်လုပ်ပါဗျာတခင်ကအိုးတွေခွဲခိုင်းနေအိုးဗျာတခင်ကဘာမှမဟုတ်ဂီတောင်ရဲ့ဒါအော်လိုက်တာဝုန်းဆိုရန်သူတွေကအချင်းချင်းတက်ပြီးသေးလူက300ပဲအဲ့ဒီ300စစ်တောင်းတေချာမတိုက်လိုက်ရအောင်ရန်သူတွေကအရင်တေကုန်ပြီ
ဖျားရှင် तू อ่ะ supernatural strategy ရှိဒါပေမဲ့ကျွန်တော်တို့ကတစ်ခါလေးတက်တက်ပဲတိုက်ချင်ကျွန်တော်နားလည်တဲ့ပုံစံနဲ့တိုက်ချင်နားလည်တဲ့ပုံစံနဲ့ evangelism လုပ်ချင်ဖျားသင်တို့ပြောနေတယ်ငါမိုးတိမ်နောက်လိုက်ပါစီးပွားရေးဒီကာလမှာသင် silent ဖြစ်ရင်ဖြစ်ပဲဒီကာလမှာသင်ငြိမ်နေရလိမ့်မယ်ဘာဖြစ်လဲသူတော်အချိန်ဆွဲတရားအေးစေဖို့အာမင် hallelujah ဒီကာလမှာသင်သင်လှုပ်ချင်တာတွေအများကြီးရှိလိမ့်မယ်ဖွင့်မှာဖျားမိုးတိမ်တွေ့ရင်တော့လိုက်သွားလိုက်မိုးတိမ်မရွှင်ရင်တော့ဖျားသခင်ပဲဖျားရှင်ကောင်းမြတ်တယ်ဒီကာလမှာအသက်ရှင်ခွင့်ရတယ်ယေရှုတော်ချီးမွမ်းတယ်ဒီကာလမှာလူတွေကိုကူညီခွင့်ရတယ်ယေရှုတော်ချီးမွမ်းတယ်ဒီကာလမှာလူတွေကိုကောင်းကြီးပေးခွင့်ရတယ်ယေရှုတော်ချီးမွမ်းတယ်ဒီကာလအသင်ကောင်းကြီးရတယ်တကယ်တော့ဒီကာလရဲ့ကောင်းကြီးအရာဆုံးပုံစံထဲမှာသင်ရောက်တယ်။ဒါပေမဲ့တကယ်အရင်ကာလရဲ့ကောင်းကြီးပုံစံကိုသွားကြည့်တော့သင်တမျိုးကြီးဖြစ် comfortable မဖြစ်ဘူး။ဒီကာလရဲ့ကောင်းကြီးအရာဆုံးထဲမှာသင်ပါတယ်။အာမင်ပြောကြအောင်ဒီကာလရဲ့ကောင်းကြီးအရာဆုံးထဲမှာငါပါတယ်။ hallelujah ။ amen amen ဒီကာလမှာ miracle အကြောင်းသင်မဲပြောနိုင်တာ။ဒီကာလမှာ miracle နဲ့သင်မဲပြောနိုင်တာ။ဒီကာလမှာစကားလုံးအကြီးကြီးကျယ်ကျယ်သင်မဲပြောနိုင်တာ။အာမင်ဒီကာလမှာပြုံးနိုင်သေးတာသင်မဲရှိ hallelujah အာမင်ဒါကြောင့်ကျွန်တော်အနောက်မှာအကုန်လုံးပြုံးနေရတယ်နဲ့အတူတူတွဲပြီးပြုံးတာကျွန်တော်တို့ကျွန်တော်အကုန်လုံးတွဲပြီးပြုံးတာကျွန်တော်ဝိတုအခန်းကြီးနှစ်ပါအခန်းငယ်7ပင်ဒီကုန်းဒီပွဲနေရောက်တော့ခါထိုသူအပေါင်းတို့သည်တညီတညွတ်တည်းစီးဝေး၍နေကြ၏ထိုကလေပြင်းမုန်တိုင်းကဲ့သို့သောအတန်ဒီတခဏချင်းတွင်ကောင်းကင်မှလာ၍ထိုသူတို့နေထိုင်သောအိမ်ကိုဖြည့်သည်ထိုကနာချင်းတွင်ကွဲပြားသောရှာတို့သည်မိရှာကဲ့သို့ထင်ရှားပြီးထိုသူသည်ဥပေါ်၌တည်နေကြ၏ထိုသူပေါင်းတို့သည်လည်းတန်ရှင်းသောဝိညာဉ်တော်နှင့်ပြည့်၍ဝိညာဉ်တော်သည်ဟောပြောသောအခွင့်ကိုပေးတော်မူသည့်အတိုင်းမျိုးမျိုးသောဘာသာစကားအဖြစ်ဟောပြောကြ၏တမန်တော်တွေအစာရှောင်နေဆုတောင်းနေစက္ကတ်တယ်ဝိညာဉ်တော်သွန်လောင်းတယ်သွန်လောင်းလာသူတို့အခြားဘာသာသူတို့ရကြတယ်အိမ်မှာလူ3000ပြောင်းလဲတယ်ကြည့်မိုးတိမ်ရွှေ့ရင်လူပြောင်းလဲမယ်ဒါမဲ့တမန်တော်ဝိတုအခန်းကြီး3လေးယောက်ကလူတစ်ယောက်အနာပြောက်တယ်အဲ့မှာလူ5000ပြောင်းလဲတယ်မိုးတိမ်ဟာရွှေ့ပါတယ် gift စုဂျေစုကပြနောက်တစ်ခုထပ်ပေးလာတယ်အဲ့ဒီကဖခင်ရဲ့ဘုန်းတော်က increase ဖြစ်သွားတယ်ဖခင်ရဲ့မိုးတိမ်ကပိုပြီးကြီးလာတယ် site ကပိုကြီးလာတယ်ဖျားဘုံတော်စိုက်ပမာဏကြီးလာတာနဲ့အမြအောက်မှာပြောင်းလဲတဲ့ပမာဏလည်းကြီးတယ်။တခါကျရင်လူတွေက